တိုက်မြိုင်မြိုင်သာပြီးဟောပြောရေးဖြစ်လာအောင်နောက်ပြီးတော့လည်းကျွန်တော်တို့ကတော့ပြောခဲ့တဲ့ဆွမ်းအားနာမကြအကြောင်းကကလေးတွေရဲ့အတွက်အထောက်ပံ့ဖြစ်အောင်စူးစမ်းပန်းစားလုပ်ပြီးတော့ပေးကြတဲ့သာယူပေယူကောင်းလေးတွေကိုကျွန်တော်ကျေးဇူးတင်ပါတယ်။ဘာကြောင့်လဲလို့ဆိုတော့ဘုခေတ်ကသာပြီးဟောပြောဘက်ကလူငယ်တွေမတက်ကြွမဖြစ်ဘူး။ဘာလို့လူကြီးတွေကဘယ်တော့မှမတက်ကြွဘူးကွာ။အချားရောက်တယ်။အဲ့တော့ဒါကြောင့်ကျွန်တော်ရှိရနေပြီးတော့ဘနောကဒီကောင်းမှုကုသိုလ်ကြီးတွေအခုလိုလူတဲ့တန်းတဲ့ကောင်းမှုရဲ့အကြောင်းကိုပြောသွားပါပြီဒီနေရာမှာကျွန်တော်တခုလေးတော့ဖြည့်လိုက်ချင်ပါတယ်ကျွန်တော်တို့ဇပိတ်ပိတ်မှာဆရာဦးေးမောင်ရေးဆရာပါကျွန်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးတွေမှာဘာသာဤတားမြစ်ချက်ကိုရှောင်ကျဉ်တဲ့အတွက်ကြောင့်သာရိတ္တကုသိုလ်ဒါကိုလုပ်ကြတယ်ဒါပေမဲ့ဝါရိတ္တလို့ခေါ်တဲ့အဲ့ဒီကုသိုလ်အားပေးခြင်းမှနေတယ်ဥပမာတဲ့ပါဏာတိပါဒဝေဒမဏိဆိုတော့သူများရဲ့အသက်ကိုတတ်ချင်းကိုရှောင်တယ်ဒါပေမဲ့လို့သူများရဲ့အသက်ကိုကယ်ဖို့လို့အတွက်ဆေးရုံကိုကြတော့အတူငွေထည့်ဖို့ဝင်လေးကြတယ်နော်အဲ့ဒီလိုပဲသူများရဲ့ပစ္စည်းကိုခိုးယူခြင်းကိုတော့ရှောင်တယ်ဒါပေမဲ့လို့ပြည်သူပိုင်းပစ္စည်းကိုကာကွယ်ဖို့ကြဝင်လေးကြတယ်အဲ့တော့အဲ့ဒီဥစ္စာတွေထိအောင်သွားမှခုလိုပေါ့လေအားနေတဲ့သူအားပေးကူညီတတ်တဲ့သဘောဒါတွေကိုလုံးဝပို့ပြီးတော့အောင်မြင်နေပေါ့ဘာသာရေးအရာအနန္တမြင့်မြတ်ကောင်းမွန်တဲ့ဘာသာရေးဖြစ်ပါလိမ့်မယ်လူပဝန်းကျင်ဖြစ်ပါလိမ့်မယ်အဲ့ဒီလိုပြောပါတယ်အခုဒီပွဲကကျွန်တော်တို့သာရိတ္တပွဲမဟုတ်တဲ့ဝါရိတ္တပွဲဖြစ်ပါတယ်ဒါကြောင့်ဒီပွဲဟာအနုမောဒနာပြုရတဲ့ပွဲလို့ပြောချင်ပါတယ်ကျွန်တော်ရှိကပုဂ္ဂိုလ်တွေလည်းပြောသွားတယ်ကျွန်တော်ဒီကြောင့်မပြောတော့ပါဘူးခေါင်းကအားလုံးပြောသွားတဲ့ချိန်မှာမြတ်သန်းတင်လူကြီးနဲ့လူငယ် generation gap ဆိုတဲ့အကြောင်းတွေပါပြောသွားတော့ကျွန်တော်ကအခုပိုင်းမှာဆိုလို့ရှိရင်လူငယ်တွေကိုအများကြီးကျွန်တော်ဦးစားပေးပြီးတော့ပြောပါတယ်။ဟောဆို generation gap ဆိုလိုက်တဲ့ဥစ္စာကလူကြီးလူငယ်ကွာမှာကျွန်တော်တို့ဒီမှာနည်းနည်းနေသူများတိုက်ပြီးကြပိုးတောင်များတယ်။ဟောဆိုအဟုန်မြင့်လေပြင်းလေလေဒီတိုးတက်မှုမြန်လေလေဒီ gap ကကြီးလေပေါ့။ကွာမှာမြန်လေလေပေါ့။အရင်တော့ကတော့ဖြင့်ဟလာဒီတစ်နှစ်နဲ့ဒီတစ်နှစ်လည်းသိမ့်မတူဘူးကျွန်တော်တို့ဒီမှာဥမာဆိုမမြတ်ရင်ဒီပါဒီမမြတ်ရင်ကျွန်တော်စီလာကကျွန်တော်ကလေးပေါက်တာပါအဲ့ဒီမှာလာပြီးကပြီးသွားလိုက်တဲ့သချင်းဟာအဲ့မမြတ်ရင်ကျွန်တော်ဟောပေါ့တဏှာကြီးတဲ့ချစ်ပြဆိုတဲ့သချင်းဟာနောက်နေ့တစ်နှစ်လုံးဒီသချင်းပဲခေတ်စားဟောဆိုနောက်နေ့တစ်နှစ်ကြီးမှအငြိမ့်တစ်ခုကရောက်အဲ့ဒီအငြိမ့်အစ်စ်မရောက်မချင်းဒီသချင်းရဲမဲ့ဆိုကြရှိတော့ဒီသချင်းပဲခေတ်စားတယ်ဒီနေ့ကျတော့မဟုတ်ဘူးသချင်းတွေကဒီနေ့ပေါ်လာတယ်ဘာစီတလားရှင်ရင်လက်ဖေးဆိုင်မှာပြီးသွားပြီဒါကြောင့်မလို့ပြတ်မြတ်အားဖြင့်အသူတော်ကြောက်ရဲ့စက်တန်းဟာတစ်နှစ်ခွဲပဲရှိနော်သူ့စီးစာပြီးသွားတာ၄-၅နှစ်ခံပြီဆိုလို့ရှိရင်အဲ့ဒီသူတော်ဟာတော်တော်လေးဆွာအဲ့လောက်ထိအောင် gap ကကြီးပါတယ်ဒါကြောင့်တိုးတက်လာတဲ့ကဘာကြီးဟာအဟုန်ကြောင့်ပြည့်ရလေနော်အဟုန်ကိုအရင်တော့ကလှဲတိုက်လို့သေးတယ်ဆိုတာမရှိဘူးဘာလို့ဆိုလှဲလာဟာအောင်မလှဲလဲဆိုရှောင်းလိုက်ပြီးတာဘယ်ကောင်းပြလှဲတိုက်လို့ဆေးရုံပေါ်ရောက်သွားတယ်မရှိဘူးအခုကျတော့မော်တော်ကားတိုက်ထားတယ်နေ့စဉ်ကျွန်တော်ရန်ကုန်မှာဆိုလို့ရှိရင် emergency မှာဆိုခဏခဏရှိအဲ့တော့ကျွန်တော်တို့အဟုန်ကသိမ့်များလာတော့ generation gap ကလည်းသိကြည်လာတယ်ကျွန်တော်ဒီကြောက်သိမပြောပါဘူးကိုမြတ်တန်းလည်းကျွန်တော်မိတ်ဆွေကိုမြတ်တန်းလည်းပြောသွားလို့ပါဒါပေမဲ့တခုရှိတာကျွန်တော်တို့စီကကလေးတွေကတော်တော်လိမ္မာသူတို့စီနဲ့စားလို့ဘာကြောင့်လဲလို့ဆိုတော့မင်းကငယ်ပါသေးတယ်ကွာတို့ကငယ်ရကြီးတာပါဟာကျွန်တော်တို့ကဒီတိုင်းပဲငြိမ့်နေဒီကလေးတွေတော်တယ်မင်းတို့ကငယ်ပါသေးတယ်ကွာဆိုကျွန်တော်ကဟုတ်တယ်ကိုလည်းငယ်သေးတာကိုဒီတိုင်းမှာဟုတ်တယ်ပေါ့တို့ကငယ်ရကြီးလာတာပါကွာဟုတ်သားပဲမငယ်ပဲနဲ့ကြီးလို့မှမရဘူးငယ်ရကြီးတာပေါ့ဟုတ်လားကျွဲတောင်မှမွေးရတဲ့ဂျိုးပိုင်ပဲမွေးလို့ရမှာသဘောကတော့နော်အဲ့တော့ငယ်ရကြီးလာတာပေါ့ဟုတ်သားပဲဒါပေမဲ့သူတို့စီမှာအဲ့လိုမဟုတ်တော့ဘူးမင်းတို့ကငယ်ပါသေးတယ်ကွာဟုတ်ပါတယ်ဒါပေမဲ့ဦးလေးတို့ဘယ်တော့မှပြန်မငယ်နိုင်တော့ဆိုတာသိပါလားဟုတ်တယ်မငယ်နိုင်တော့ဘူးကျွန်တော်တို့ငယ်နိုင်လို့ရလို့ချင်းအောင်သိငယ်လိုက်ချင်တာမှခုနဲ့ပါဇက်တိုက်ချိုလေးလေးကိုမလျှောက်ပြေးနေကြတာပေါ့ငယ်လို့မှမရနောက်ပြီးတော့ဦးလေးတို့ငယ်ရကြည့်လာတယ်ဆိုဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ခင်မျိုးမှာငယ်ဘူးလားဟုတ်တယ်ကျွန်တော်တို့ခင်တုန်းကကျွန်တော်ဆယ်ရအောင်တယ်နော်ဝါသနာပါရဲ့မိမတောင်ယူလို့ရတယ်အလုတ်ကချင်းချင်းရောက်လာအခုဥစ္စာကြည့်ပါလားပြောမနေပါဘူးတိုင်းသိတယ်ဟုတ်လားအဲ့ဒါအချိန်ကုန်မှသို့လို့ပါဟုတ်လားအဲ့တော့လူကြီးနဲ့လူငယ်ကွာဟာရတွေရှိတယ်ဘလောက်ပဲကွာဟာရတွေရှိ
လူငယ်ကတော့လူကြီးကိုနားလဲအောင်ဘယ်တော့မှကြိုးစားမှာမဟုတ်ဘူးလူကြီးကပဲလူငယ်ကိုနားလဲဖို့ကြိုးစားမှာကျွန်တော်အဲ့ဒါကြောင့်လူကြီးတွေလူငယ်ကိုတက်နေပြန်နားလဲအောင်နောက်ပြီးတော့လူငယ်တွေလည်းကိုယ့်ဘဝကိုနားလဲအောင်ကျွန်တော်ကြိုးစားပန်းစားပြောပါတယ်ဒီလူကြီးတွေကိုကျွန်တော်အရေးမထားလို့လည်းမဟုတ်ပါဘူးအရေးထားပါတယ်လူကြီးပါလေးစားမှာပါကိုလည်းပဲလူကြီးတွေဒီထဲမှာပါတဲ့လူကြီးတွေလည်းကျွန်တော်လေးစားတာဟုတ်လားသူတို့ဒါမဲ့ကျွန်တော်လူကြီးတွေကိုဘာမှမပြောတဲ့ဥစ္စာကျွန်တော်သိတဲ့ဟာလောက်နဲ့သွားဆရာလုပ်နေလို့လည်းဖြစ်တာမဟုတ်ဘူးလားအောင်သိလို့သိတဲ့ဥစ္စာအရေးပြားပေါ်အရာပြေကိုသိတာဟုတ်လားဒီကလူကြီးတဲ့မန်းလေးကလူကြီးတဲ့အသေးနှလုံးမှာကျွဲပကုံးထောင်သိထားတာဟုတ်လားကျွန်တော်ကသွားပြောနေရွှေဖလားကိုငွေနာကိုရွှေနာမှာပေါ့မကောင်းမလုပ်ကောင်းဘူးပေါ့နော်နောက်ပြီးတော့လူကြီးဆိုတာအလိမ္မာစာမရှိဆိုတာမှန်တယ်ဒါပေမဲ့အသက်60ရှိလို့မလိမ္မာရင်လည်းဘာသာအဖတ်မှမလိမ္မာတော့အဲ့တော့ပြောနေလို့လည်းအကိုပဲအဲ့တော့ထားလိုက်တော့အဲ့တော့လူငယ်တွေကိုကျွန်တော်တရားကြောင့်ဦးစားပေးပြောတယ်ဘာကြောင့်လူငယ်တွေကိုပြောလဲဆိုတော့ကြိုက်သည်ဖြစ်စီမကြိုက်သည်ဖြစ်စီသူ့လက်ထက်ကျွန်တော်ကအားရတော့ကြိုက်မကြိုက်ဒါဒီတိုင်းဖြစ်တာမှာနော်ကျွန်တော်ဒီနေ့အုပ်ချုပ်သွားတဲ့လူကြီးတွေပေါ့အခုချက်မှာအုပ်ချုပ်သွားတဲ့လူကြီးတွေပြီးပါအဲ့ဒီလူကြီးတွေပါတော့တခါတော့ကတို့မှသိုံမှအရှိကနေဝန်းထွက်သည်ဗမာပဒုက္ခကိုတော့ရောက်ရမည်မှာမလွဲပါဒါတို့မှအဲ့ဒါတို့မှဗမာပြည်တဝန်းကုန်စင်တို့အိမ်မှတ်ပါတို့ရမှတ်ပါအဲ့ဒါတို့ဗမာအဲ့လိုဆိုခဲ့တဲ့လူတွေဟာတိုင်းပြည်ရဲ့ထိပ်ကိုရောက်ခဲ့တာပဲအဲ့ဒီအချင်းကဒုက္ခလေးမှန်တယ်မသိနဲ့နော်မောင်ရင်းဒုက္ခလည်းပြောလိုက်အောင်လားအရှိကနေဝန်းထွက်သည်ဗမာပမင်းတို့ခေတ်ကိုရောက်ရမည်မှာမလွဲပါယုံသားမှာကြိုက်မကြိုက်ခလေးတွေရဲ့လက်ထုတ်တိုက်ပြထားတယ်ကျွန်တော်အချို့ပွဲတွေမှာလည်းပြောပါတယ်ငကွေးပွဲနားထောင်မှုလို့ရှိရင်အဲ့ဒါတွေ့လိမ့်မယ်ကျွန်တော်အိမ်ရဲ့အကြောင်းကျွန်တော်ဘဝအကြောင်းကျွန်တော်ကလေးတွေရဲ့အကြောင်းဟုတ်လားကျွန်တော်အိမ်မှာကျွန်တော်ကြိုက်တဲ့ဟင်ကျွန်တော်မိမချက်ကျွေးတယ်နောက်ကြကလေးတွေကြည့်လာတယ်မဟာကျွန်တော်မကြိုက်ဘူးဘဝမစားချင်ဘူးတရားမစားချင်ဘူးပြောတယ်ငါရဲ့မကြိုက်ပါဘူးဆိုတယ်တော်ကြီးကပိတ်တော်နဲ့ပဲစားတော့မယ်လုပ်တယ်ခိတ်ကွာသူတို့ကြိုက်တဲ့ချဲ့ဆောင်မှာတို့ကလူကြီးပဲလိုက်စားကြတာပေါ့ရုပ်ပြတဲ့ကလေးကဒီကိုမိဘချစ်လို့လိုလိုက်တယ်ထင်တာတကယ်ကြမိဖို့ကြောင့်အာနာသိရင်ကျွန်တော်ပဲအကုန်လုံးပြန်တွေ့သူတို့လက်ထက်သူချီဖြီးလာတာအရင်တော့ကအဲကားနဲ့မှကျွန်တော်စားဖတ်နေတယ်စားဖတ်နေလို့ကလေးတွေလားဆိုလို့ရှိရင်ကျွန်တော်မိမငေါက်ထုတ်တယ်တော့အပြင်သွားတကယ်တော့ကလေးကဒီစားဖတ်တာကောင်းဖတ်အောင်ပါဒီပါအောင်ဘဝတလုံးနဲ့နေကြတာဒါမှနောက်ကြတော့ကျွန်တော်သမီးအကြီးဆုံးကတက်ကလူရောက်လာသူ့တငယ်ချင်းတွေလာဟဲ့ပြူတော့ပါလားပြာတော့ပါလားဝါတော့ပါလားဘာကျန်ပါတော့ဟုတ်လားဒီလိုခိုးလို့တွေပါဟုတ်လားဒီဘယ်နေပါလဲသူတို့အင်ကြီးတွေလည်းဗန်ဒူလာအင်ကြီးလိုပါလို့ဟာနေပါအဲ့လိုအင်ကြီးတွေနဲ့ဝင်လာတဲ့ဆိုတဲ့ကျွန်တော်ဘာလို့မှမသိဘူးသူတို့အမေရထွက်ကျွန်တော်မိမထွက်လာဟဲ့သမီးတို့ပါလားလာဝီရီထိုင်ဟဲ့သမီးညီတငယ်ချင်းတွေလာဟဲ့သမီးဝင်ထိုင်နေခိုင်းရလားကဲကိုအောင်သိန်းကတနေ့ရသွားဖတ်ဆမ်းမှာတော့ဒီမဲ့ကျုပ်ကစာအုပ်ကင်ပြီးကြောင်းသွားကျင်းအဲကအာနာသိန်းဟုတ်လားအရင်ကဆိုရင်ကျွန်တော်အိမ်မှာလာတယ်ဧည့်သည်လာတယ်ဘူးလားလေဆရာဝန်သိမရှိလားဒါပဲပေါ့ဖေဖေဧည့်သည်လာအေးထိုင်မှလို့ပြောဖေဖေဧည့်သည်လာဒါပဲအဲ့ဒီကအရင်တုန်းကကျုပ်ဧည့်သည်ပဲလာတယ်အခုနောက်ကြတဲ့ခါကျရှင်းသားလာပြီဆရာမတော်မောသိမရှိလားခင်ဗျာဟာရှိတယ်ထိုင်နော်သမီးရေဟောဒီမှာဧည့်သည်လာကျုပ်ကပြန်ခေါ်ပြရရှင်းသားဒီနေ့တခြားကျုပ်ဧည့်သည်ကနဲနေလိုက်လာပြီကျုပ်ဘဝဟိုထင်းရက်ခွေးရတယ်လို့လုံးမပါလိုက်ဟုတ်လားအဲ့တော့အပြည့်အပြည့်နဲ့အဲ့မှာနောက်ဆုံးပိတ်ကြတော့ပြီးတော့ကြကိုကဘာမှမဟုတ်တော့သတိရတော့ကုံနေကုံမသတိရတော့ဥကုံသတိရဆိုအဲ့ဒါဆိုကုံမသတိရလို့အဲ့တော့နောက်14 5နှစ်ဆိုလို့ချင်းရုပ်ဧည့်သည်လာမှာမဟုတ်တော့အဲ3လလောက်ကြာမှလာပါလိမ့်မယ်ဟေးဘုအောင်သိမရှိဘူးလားကွာဆိုလာမယ်တုံနဲ့မြတ်တန်းတိကြီးပေါက်လာလိမ့်မယ်မြတ်တန်းတိကြီးပေါ့မောင်မြင့်လေသွားတော့မရှိဘူးဘီယာတောင်ထောင်းတောင်နေရဗလားမသိဘူးပြောချင်တာကကြိုက်မကြိုက်အဲ့ဒီတော့ကျွန်တော်ကအဲ့ဒီမလိမ်မိုးမလိမ်မာကလေးတွေလက်ထက်သူတို့ကကြည်လာတော့မလိမ်မိုးမလိမ်မာကလေးတွေကြည်လာတော့မလိမ်မိုးမလိမ်မာလူကြီးပဲဖြစ်မှာပေါ့ပညာမတတ်တဲ့လူငယ်တွေကြည်လာတော့ပညာမတတ်တဲ့လူကြီးပဲဖြစ်မှာပေါ့ဟာအရေးရောင်တိုးမှာအဲ့တော့ကျွန်တော်ကအဲ့ဒါကြောင့်ကျွန်တော်ဘောပညာမတတ်တဲ့လူငယ်တွေရဲ့လက်ထက်ကိုရောက်မှသိကြောက်တယ်တိုင်းပြည်လည်းပညာမတတ်တဲ့လူငယ်တွေရဲ့လက်ထက်ရောက်မှသိကိုကြောက်တယ်အဲ့တော့
လူငယ်တွေကိုလည်းချစ်တယ်ကိုယ့်ဘဝကိုကြသနာတယ်ဒါကြောင့်ကျွန်တော်တရားတွေပြောရတာဩဒီကောင်တွေမကောင်းရင်တော့ပြန်ငါတော့ပြန်ငါဘဝတော့ဂမှုရှိလို့နဲ့နေဝင်ရတော့မှာပဲဘဝနေဝင်ရောက်မှတောင်ပြေးတော့ပြေးလေကျုပ်ကမပြေးချင်တော့အဲ့တော့ပြေးရတာလည်းများလာတစ်သက်လုံးကလည်းဟုတ်လားစိတ်ကတော်တော်ညစ်နေပြီကျွန်တော်အဲ့ဒါကြောင့်လူငယ်တွေကိုလိမ်မာစေချင်လို့မမိုက်စေချင်လို့မမိုက်တော့ပါဘူးဆိုတော့ဟိုဥပ္ပေါ်ပြောလို့ပဲဗျာဥပ္ပေါ်ဘူးနဲ့ဘိုးတော်ဗျာဆိုလူမိုက်ဆိုမကောင်းတဲ့ကြောင့်ဘာကြောင့်ပြောတဲ့ခါကျဟဲ့ကောင်ပေါ့မင်းဒီလောက်တောင်ကြောက်တယ်ပြောတာလူမိုက်နဲ့ငါဘယ်လိုကြောက်ဟာကျွန်တော်မင်းလူမိုက်ကြောက်တယ်ဟင်ငါမင်းကိုကိုချက်ချက်တတ်ပြနေတယ်နားလဲဟာကိုတော့တတ်တာစဉ်းစားအောင်ပါဟိုကောင်ကစဉ်းစားရမှာမဟုတ်ဘူးဆိုတော့အဲ့တော့ကျွန်တော်ပြောတာလူမိုက်ကိုကျွန်တော်သိကြောက်တာအဲ့ဒါကြောင့်မို့လို့လူငယ်တွေမိုက်သွားမှာဆိုလို့ကျွန်တော်ကပြောရတာအဲ့တော့ပြောတဲ့ထဲမှာမှကျွန်တော်အခုအတွေ့အကြုံလေးတွေပါထည့်ပြီးတော့ပြောပါမယ်သမိုင်းကြောင်းလေးတွေလည်းကျွန်တော်ပြောမယ်အခုကျွန်တော်စာပေနဲ့သမိုင်းထဲမှာတွေ့ခဲ့တဲ့လူငယ်ဒီအကြောင်းကိုကျွန်တော်ပြောမှာအဲ့တော့လူငယ်တွေရဲ့အဲ့ဒီကနေသင်ခန်းစာယူရပေါ့နော်လောကမှာတဲ့လူလိမ္မာတို့မြည်စီမှာတပါးသူရဲ့အမှားသင်ခန်းစာကိုယူရတယ်လူမိုက်တို့မြည်စီမှာကိုယ်တိုင်မှားမှသင်ခန်းစာရတယ်ပုံရိပ်မိုက်မဲသောသူတို့ကကိုယ်တိုင်မှားပါလျက်နဲ့သင်ခန်းစာမြူတတ်ကြကုန်တဲ့မှားတယ်ဆိုတဲ့ဥစ္စာမှားတာပါပဲမှားတာတော့ရှိသမျှပေါ့လူတိုင်းမှားတတ်ကြလို့လေခဲတံနေမှာခဲပြက်တတ်တာဟုတ်လားဒါတော့ပြောကြမှာမရှိပါဘူးဒါမှတချို့အမားတွေကခဲပြက်နဲ့ဖြတ်လို့မရဘူးနော်ဟုတ်လားတရုတ်ကြီးပြောလို့သူကတော့မှားတယ်မှားသွားသူကတော့ sorry ပဲငါတော့ထီးကျိုးသွားပြီလားသူကတော့ sorry ပဲငါတော့ထီးကျိုးသွားပြီလားမှားတာတော့ sorry ဆိုပြီးသွားတော့ဒါမှထီးကျိုးသွားဟုတ်လားအဲ့ဒီလိုဖြစ်မှာဆိုလို့ကျွန်တော်ထီးကျိုးတော့တီးပေါက်သွားတယ်ကောင်းပြီကိုလူငယ်တွေပြောချင်တာကျွန်တော်ကိုတိုင်းကညံနဲ့ပြောတာမဟုတ်ကျွန်တော်ဆရာကြီးပါဥပိမောင်တင်သူ့စကားလေးကိုကျွန်တော်ဥခိုက်ပြီးအမြဲတမ်းသူ့စကားလေးနဲ့စပြီးပြောလို့ရှိပါတယ်အဲ့ဒါမောင်တင်အတူချုပ်ပြီးကျွန်တော်ပြောသွားမှာနော်မောင်တင်မင်းကျောင်းဆရာဖြစ်လာတယ်ဗမာစကားမှာဖျက်တဲ့တပည့်လက်ဆောင်တဲ့တော်တော်ကောင်းတဲ့စကားမင်းကျောင်းဆရာဖြစ်လာတယ်မင်းတပည့်တွေကိုမင်းနဲ့တော်အောင်တင်တော့မင်းအရွယ်ရောက်လာလို့ရှိရင်မင်းနဲ့တော်စေရမယ်ဆိုစိတ်ကူးနဲ့ပြင်တယ်အဲ့ဒီလိုကြိုးစားလို့တပည့်ကကိုယ့်ရဲ့တော်လာမှအောင်မြင်ပေါက်ပြောက်သောဆရာလေးခေါ်တယ်နော်အဲ့ဒီလိုတပည့်ကဆရာတဲ့တော့နောက်တပည့်ကသူ့ဆရာတဲ့တော့စင်ကဲတော်သွားမှ human process လို့ခေါ်တဲ့လူလောကကြီးကမြင့်သွားမှာပေါ့အဲ့လိုမဟုတ်ဘဲနဲ့တပည့်ကနေနောက်တပည့်ကျညံဟိုတစ်ကောက်ကျဘိုးညံမင်းအဝစီရောက်ဖို့ရှိတော့တာပေါ့ရှင်းလားတော်တော်ကောင်းတဲ့စကားနော်ကျွန်တော်တို့ကတပည့်ဆိုတာဆရာတဲ့တော်ချင်းလဲတော်မှာပေါ့ဆိုရစ်တီကျွေးတဲ့ကောင်ကြီးဟိုကအတဲ့ကျွေးကြတာအင်္ဂလိပ်လို literal thinking လို့ခေါ်တယ်သိကြောက်ဖို့ကောင်းတဲ့အတွေးနည်းမျိုးတော်ရမယ်လို့ပြောတာအဲ့ဒီ literal thinking နဲ့ပတ်သက်လို့ကျွန်တော်စကားရှိမရှိပုံလေးပဲသိစိတ်ဝင်စားကြကောင်းတဲ့ပုံလေးပဲရှိပါတယ်ကျွန်တော်ဒီနေ့နည်းနည်းမှတ်ပြီးချမ်းကြည့်ကြတော့ဒီမျိုးလေးပြောချင်တာဒီပါအဲ့ဒီကနေဆင်ပွားပြီးလိုက်တဲ့ခါကျတော့ကျွန်တော်ဘာလုပ်လာလဲအရင်တုန်းကဆိုလို့ရှိရင်ကျွန်တော်မှတပည့်ပန်းကလည်းအင်မတန်များပါတယ်ကျွန်တော်အသက်ကလည်းရလာတယ်ဒီမျိုးစစ်တက်ကတူကစပြီးတော့ပါတယ်ကျွန်တော်ရန်ကုန်တက်ကတူနောက်ပြီးတော့ online college စသည်အပြင်ကျောင်းနေပါတယ်မှာဒေါ်မြရောက်ခဲ့တယ်တပည့်ပန်းလည်းပေါ်ပါကြော့လို့ရှိရင်ကျွန်တော်အရင်တုန်းကဘယ်လိုစုပေးတယ်လဲဆိုအိစီတန်ပါတီနန်တိုးချမ်းခိပ်ပံမှုကသမိတ်သူအလိုရှိတိုင်းတောင်းတာလည်းပြေလို့မှာပေါ့လူကြီးတွေကလည်းကိုအဲ့လိုစုတော့ကိုယ်အဲ့လိုပေးလိုက်တော့နောက်ကြတော့ကျွန်တော်ရင်းနဲ့တမျိုးဖြစ်လာတယ်အဲ့ဒါအခုဆိုရင်ကျွန်တော်စုပေးတဲ့အခါမပေးလိမ့်မယ်သာဓုအခုလိုကြရတဲ့အတွက်ကြောင့်ကိုမိကိုဖားတဲ့နောက်တစ်ဆင့်မြင့်ဘဝကိုတိဆောက်နိုင်ပါသည်တည်းကိုသားကိုသမီးကိုတဲ့နောက်တစ်ဆင့်မြောင်မြင့်တင်ပေးနေတဲ့ပခုံးဆွမ်းအားရှိသောယောက်ျားကောင်းမိန်းမမြတ်များဖြစ်ပါစေကုန်တည်းလို့ကျွန်တော်အမြဲတမ်းဆုပေးလိမ့်မဟုတ်ဘူးလားဒီထဲမှာကောင်းလေးကောင်းပါလိမ့်ပါမင်းတို့ရဲ့လုပ်ငန်းနှစ်ခုတည်းရှိတစ်ကိုမိကိုဖားတဲ့တစ်ဆင့်မြောင်လို့ပါနှစ်ကိုသားကိုသမီးကိုကိုယ့်ရဲ့တစ်ဆင့်မြောင်ပြင့်တင်ပေးနိုင်တဲ့မိကောင်းဖခင်ဖြစ်ရမယ်ဆိုတဲ့စိတ်မျိုးသဘောထားပါအဲ့ဒီထားမှာအမျိုးမြင့်ပါပါအဲ့ဒီလိုမဟုတ်ဘဲနဲ့ဟုတ်လားကိုဘုရားတိုက်နေကိုလက်ထက်ကျတဲနေသားသမီးကျပလက်ဖောင်းပေါ်ရောက်သွားရောပေါ့အဲ့ဒီကောင်သားသမီးကျဘာသွားလို့လဲရှေ့မှာခွတ်တလုံးချပြီးတော့သီတိဓမ္မသံဃာမဟာယာနဆိုနောက်ကျောရဲလိုက်ရွက်ရဲလိုက်နေဟုတ်လားအဲ့ဒီတော့အဲ့ဒီသားမျိုးအမျိုးရုပ်သားကိုအမျိုးကိုရုပ်သွားသေးတော့သားမရှိဘူးမထင်နဲ့ကိုတွေ့တခုပြော
Longere Tenny Jolaba. You know, England much let you know meeting. New media, rocking in shows, Yao Balina. This is a lot. You know, net rocking on. Count it out, you know, Sahibi of Willie. Well, they bought two Kunile Baba. You go near a Becca, Nesenga, Lapsi Valley. I'm a jacker, you know, that Colorado, you don't have the guy and more beyond. They wait young, you are a I don't do a balance of Huma, but the guy leader Kama. Pony is the guy, Shimmy is the guy, another guy, Sabay is the guy. Why you know the guy never do? Pony is won't be able. Jane able. Shimmy solution set up for it, start off for it. You don't know. I do that is what leader. Later, generally, when you pay by Tana Piro, the nature of our violet. You go on. Shaji, Shaji, do volley. Amari, 3 days come. Now some value the jewelry. I told nothing of region is all. Kind of like that, the journalist, and nothing you call. Era Tira, Tinaguma, Shinzo, and Tinago, the Julia had a jam over. Cosara, General Tinagua, good debate of Matroshin. You know, General Guria, Maria, Julia, Homa, Korean, the Dia Chazam, the Huna Kalidia, the Mino Halo, and Nanta Gatam, Shusha Canadian, the Ivory. Never shame Yenazarama to Religion, Shusha Canada, the Aduba, County, Nara, the body, the Subam, Baru said, Kong Kong, Nara, Aduba, Yenara, Yemu Boya. The county by solution at the Kara, which I know a new unit, the Kara Yazoni by everybody capital, Yenelu, Regency Paula, a new sweat on what happened. Hello, look at that. I had a young at him. Then I shall be flying on it. There's time we have left to Omiro. I did my job, Azanu, don't think I leave the lodge. Don't you bow? The deck of the lady, which I win. And you know, I have passed who only when up. For me, I live. General when I who found the overlap, then a few more. A Yashi in a Kanga, General Yelda, Aduba, Ida, to Jamie. Jim was well by that time, and Babio Mamma joined. Should I do Babiola, but no, I George. Not that your time was to know to Aduba, the Jury, two nothing like the Mima of me, to do it at the Ambio General Kurangale, he was an Uja, South Lady by the Pabura General at your boy. You're the young, look, she don't, Jomuma. General secretly thought. Yeah, 8 months, I do ya say secret with it. She, you know, how my little so like the Kaya, secret of Bugo, who my mother, do ya the lady charge. How about the Comogo? You are like Granite Chinag, South do I let my deal? Because you know, I'm at the quite here between it. You know, how about the Comogo? Now I, you know, I'm Manina and Kaya, the Kamaya is selling down, I told her Granite Chinag, this is what I'll say to you. How you are going. Now, Mangano threw up. Through the do the Masara. Can you do a beer? And I didn't figure out. You know, the vision, when we get a taxi, you know, you didn't get top who want to talk about who want to chat. I did going on, you know, about a minute ago. He may come out, you know, to me, things soon and all. But who won't move up with you? Come here, a little longer, you love. How much? Tajima, Jima Kayana. Some Mumu, young, going to Bruma Mumu, that's why you how hard? Time who did you need that? Through Nizam Gilulani. Bamuna of Bealaman and Ziluban Liga, Bama of the Buga. How hard? Time you are little. Mother, you be a woman. The other Yama Mishiro. Hold on. Mother, you will do a detail that through Sunia Dilunia through a new my two Almina. Mima Babu. I know. Janoa. The Yaga, they did it. Come here, baby, one is up. Take a Akoya, Magamu, Agoji. Yanni, come here. Nana, I told I have some on a fair Jay Luda Omega. Now you do what Baba. To a car without. You know the car, China, I have Shabiro. When I will when they demand to look at Elsa. Who come up? Have one of John Dambella, not a clear part. How dare John? Have a lad. But you know who you tell her? Ha! Tell her, Jack. Manuka Gonia. Gango, Bama, Jay Luda, Nizzy Lucy in order. Come here, Gango Lula. Let that night, little Barbara, you can think of Venezuela. Thailand Jagger, allow Suria. Anima, the non happiness Gabion and Nile, Navarchella water. And I'm doing it. I really saw. See him, I'm you, Michigan, the Gasta. I go here, stay with Alushi. Yeah, good night, question I love Nagavala. Oh, my down to a thing I go punch. China, I don't know, almost to a good night, question I punch. I'm not going to come up and I do. I like more. Mobile, you judge it. I'll make a piano. I did it well.
ကိုယ်တိုင်ပဲတင်လိုက်မှာပြကျင်နေရှိလို့ကဲနေသားမောင်ပြောစမ်းမလို့ဗျာဟာဘာပြကျင်တာပြောစမ်းပါဗျာကျုပ်ကလာမကြည့်နိုင်လို့ပြောတာတော့မဟုတ်ဘူးလေကျမကောင်းပြီဆိုတဲ့ကာကြီးကားငင်နဲ့စားပြတောက်ဆရာတွေလာပို့လိုက်ကျမပြကျင်လို့ဟာကျွန်တော်စိတ်ဝင်စားနေစမ်းပါတော့မေးလိုက်တဲ့အခါကျမှဘယ်လိုဖြစ်လာလဲဆိုရန်ကုန်မြို့ပေါ်မှာရှိတယ်တကယ်ကိုအထက်တန်းစားတော့ high society ဟာတယ်နော်ဖြစ်ကျင်တဲ့ဖြစ်ပေးဖေးတွေပါတွေထုတ်ဒီဘိန်းတွေပါတွေချအကုန်လုံးလုံးရင်းကနေလို့ဒီကောင်းတဲ့ဒါလက်တော့ရမယ်ဆိုလို့ရှိရင်ဘာမှရှောင်တော့တာမဟုတ်ဘူးဘယ်နေရာခေါ်လိုက်အဲ့ဒီနေရာမလုပ်ကြတာလုပ်တော့ဒါပထမအရေးမကြီးအိမ်ကဟိုကပြောက်တရားပြောက်ပြောလို့မရဆိုလို့မရအဲ့လိုဖြင်းကနေနောက်ဆုံးပိတ်ကြတော့ဘာဖြစ်လာလဲဆိုတော့ဒီကောင်ကကိုရီရုံးကဆွဲလာတာလက်ပရိုစီပေါ့ဖြစ်လာတဲ့အခါကျတော့အိမ်မှာဒုက္ခရောက်ဒီကောင်ကိုအိမ်ရှိမထွက်နဲ့နောက်ဖေးမှထားသူ့ဘုပကံတိကျထားသူကလည်းအိမ်ရှိမထွက်ဘူးသူ့ကိုအဲ့ဒါတွေလာလို့မေးရင်လည်းပဲပုံသွားသလိုယူသွားလို့လုပ်ထားရအဲ့လိုဖြစ်တော့ဒါကအမရဲ့သားလေးတူလေးပါလားဆိုသူလည်းမနှောင်းဝင်ဘူးဟိုကလည်းဘယ်အနမ်းခံနိုင်လဲဘယ်လောက်ပဲချစ်နေတာအဲ့တော့မှမအေးကသားရဲ့ဖေးကူပါဆိုတော့ကုမယ်ဒါပေမဲ့လို့သူကထောက်ကြမှာမကူရင်ဖြစ်ဘယ်သွားမလဲတောင်ဝိုင်းမော်လမြိုင်သွားပို့လိုက်တဲ့ခါကျဒီကနေစားစရာတောက်စားအကုန်ပို့ပေးတယ်ဒါမှဟိုကလည်းပဲဒီယောဂမျိုးစားအကျဉ်းတောင်လေးခက်ဆန်ဆန်လေးထက်တာဒီထဲမှာနေရတာပြင်ထွက်ရတာသူတို့ဒီထဲမှာဆေးတို့ဘာလို့ကြည့်ရဲအစားအစာကောင်းကောင်းကြည့်တယ်အိမ်ကပို့ပေးတယ်ဒါမှဆေးကိုအချိန်မှစားရတယ်မစားမနေရဆရာဝန်ကကြည့်ကြပ်ပြီးတိုက်တယ်နေ့စဉ်တိုးတက်မှုကိုကြည့်တယ်ဒီလိုလုပ်ရတာဟိုကတစ်သက်လုံးလွတ်ချင်တိုင်းလွတ်လာတဲ့ကောင်ကအဲ့ဒီမှာနေရတဲ့ဥစ္စာလုံးဝမပျော်ပိုက်တော့ဆေးလည်းမချပါနဲ့မချအဲ့လိုဖြစ်တော့နောက်ဆုံးမိကြရတာအဲ့ဒီမှာတောင်ဝိုင်းကနေခမရတို့သားဒီကပြောက်တော့ထွက်ပြေးသွားတယ်ထွက်ပြေးသွားပြီဆိုတော့ဘယ်ရောက်ပါလိမ့်မယ်ဆိုတော့ပသိမ်ကိုလှမ်းတန်ရွဲ့မန်းလေးလှမ်းမေးဟုတ်လားလှမ်းမေးပြီးမော်လမြိုင်လှမ်းမေးနောက်ရေနံချောင်းမေးမရှိတော့တန်းနေမှာကျိုးစားပြီးလိုက်တော့ကြံတော့ပြန်ရောက်ကဲသူ့ကိုယ်သူလွှင့်ပြလိုက်သူ့ဘဝကိုသူလွှင့်ပြလိုက်နောက်ဆုံးမိကြသူဘသူသားဘယ်ဝသားဆိုမပြောတော့အဲ့ထက်မှာပဲပျော်ပျော်ကြီးနေသွားတယ်ဒီတိုင်းဒီယောဂနဲ့နေသွားပြီသူ့ကိုကျန်တဲ့ယောဂရှင်တွေလည်းကူးမှကြောက်ကြမလို့အတူတူဟုတ်လားအကုန်လုံးပဲဟိုအတူတူနဲ့အနူတူဆိုတာလိုပဲဟုတ်လားအဲ့ဒါလိုပဲမိမတယောက်ကအဲ့လိုပဲနှာကျိုးတော့မြင်မဲလားဆိုတော့ဟောတော့မိမတယောက်ကနာမအောင်လို့အဲ့တော့နင်ငါပြောင်းလာလားဆိုငါပြောင်းလာမှုနင်ကကွာဘာညာလဲဆိုတော့နောက်ဆုံးပိတ်ကြီးစီရောက်တော့ကြီးရဲ့ကြည့်တာကဲနင်လည်းနှာကျိုးနင်လည်းနှာကျိုးအကုန်အတူတူနဲ့ပြန်ကြအောင်အဲ့ဒါလိုပဲနော်ဟိုမှာအတူတူကြီးပဲဆိုတော့ဘာမှပြောက်ကြမလို့တော့အဲ့ဒီလိုနေတော့နောက်ဆုံးပိတ်ကြတော့မိဘမတတ်နိုင်တော့သားသမီးညကြပြီဆိုအဲ့လိုသွားပြီးပို့စားမသေးခင်တော့စားပြီးတော့တနာလို့တို့တော့အိမ်မှာတော့မထားနိုင်တော့ဂိုင်းကိုရင်တို့ဒီမှာစဉ်းစားဖို့အဲ့ဒီကောင်ကကျန်တော်သင်္ချိုင်းကုန်းနဲ့ဆေးတက်ကတူတစ်နေရကတ်လေအဲ့ဆေးတက်ကကောင်မလေးနဲ့ရမှာဒီကောင်နဲ့ဘယ်နဲ့လို့ရဂိုင်းဘယ်သူနဲ့ရမလို့အဲ့ဂူထဲမှာရှိနေအဲ့မိန်းမတွေနဲ့ပဲရမှာပေါ့သင်္ချိုင်းကုန်းအကျိုးကြတဲ့မိန်းမတွေရမှာရလို့မွေးလာတဲ့ကလေးကတော့အဲ့ဒီနာမှာကတ်နဲ့ TTC ကိုပို့နိုင်တာကြောင်းထားနိုင်တာအဲ့ဒီဂူထဲပဲကြောက်ပြေးပြီးကြီးပြရမှာပေါ့ဒီမျိုးရိုးတစ်ခုလုံးဘာဖြစ်သွားလဲသွားတယ်ဒါကြောင့်အမျိုးရုပ်ကားစားမောင်ရင်တော့မဖြစ်ဘူးလို့မထင်နဲ့ဖြစ်သွားနိုင်တယ်လူတွေကသူများထီပေါက်လို့ရှိရင်ငါပေါက်နိုင်လေလို့ထင်တယ်ဒါကြောင့်ထီစွတ်ထိုးနေကြတာဒါမဲ့သူများကတ်တဲ့ရင်ငါအတိုက်ခိုင်နိုင်တယ်လို့ဘယ်တော့မှမတွေးဘူးကောင်းတာကိုသာကိုယ့်ဘက်ကိုယူတွေးတာမကောင်းတာကြကိုမပါဘူးလို့တွေးတာဟုတ်လားခဏကပြောလို့ဆေးဆွဲပြီးတော့အပေါင်းဖော်မှားလို့ဆေးဆွဲပြီးတော့ကြံတော့ရောက်သွားနိုင်တယ်အမျိုးရုပ်သားဖြစ်သွားနိုင်တယ်လို့ဘယ်တော့မှမတွေ့ဘူးမဖြစ်ဘူးမထင်နဲ့တော့အပေါင်းသင်းမှားလို့ရှိရင်တော့ဒီလောက်ဟာမပြောနဲ့တဘဝတာမပြောနဲ့အဝစီတောင်အလေလိုက်တာရှိဒီဝရနဲ့သွားပေါင်းပြီးလို့ဇတတဟာအလေလိုက်သွားတာမဟုတ်လားအဲ့ဒီဘဝမှာသောတပန်ခိုက်ရမယ်ပုဂ္ဂိုလ်ကိုရင်တို့မောင်ရင်တို့ကျွတ်လို့ပါချီပါချက်ထင်မနေနဲ့ရအဲ့ဒီတော့ပါရမီအရင်အမကြီးတောင်မှကြွားသွားတယ်အဝစီငုတ်ကြီးပေါ်ကြီးဟိုမှာသူဒါတောင်မှတော့ကိုပြန်ထွက်လာလို့ရှိရင်ပြည့်စေကဗုဒ္ဓဖြစ်မှာဘုကီလုပ်ပြီးသားနိဗ္ဗာန်ကိုအဘကလတ်ဆက်သွားမှာဟုတ်လားအဲ့တော့အစာတတ်လို့လူလို့တောင်မှအဲ့လိုဖြစ်နေသေးလို့ရှိရင်မောင်တို့မဖြစ်နိုင်ဘူးလားအဲကြောင့်ကြက်ကြက်သတိထားလို့ဆိုတာငါသည်အမျိုးယုတ်သားမဖြစ်စေရဘူးငါသည်အမျိုးသမီးမဖြစ်စေရဘူးဆိုတာအများတော်ပေါက်ပါကောင်းပြီဒီပါတယ်သင်မြင်မယ်အမျိုးသားမဖြစ်စေရဘူးအဲ့ဒီလိုဖြစ်တဲ့အချိန်မှာဒီကနေ့လူငယ်တွေကဘာဖြစ်လာလဲဆိုတော့
ဒီနေ့ပြဿနာကြီးလူငယ်တွေရဲ့ပြဿနာကျွန်တော်စီကိုခဏခဏမေးတယ်ပညာကြားမှာလားပိုက်ဆံကြားမှာလားပိုက်ဆံရှိတဲ့ကောင်တွေကရှေ့ရရောက်တယ်ပညာတတ်တဲ့ကောင်တွေကနောက်ကအကုန်လုံးပညာတတ်တဲ့ကောင်တွေကဘွဲရတယ်ဘွဲရတော့ဘာဖြစ်လဲဘာမှမဖြစ်ဘူးဟိုဥဝိမလာတို့ဥစတိလာဆိုဘွဲရမှာနဲ့ဖုန်းလေးပါလေစားလို့ဟုတ်လားအဲ့တော့ဒီဘွဲကြီးကဘာလို့အောင်ပြုတ်စားလို့လည်းမရအဲ့လိုဖြစ်နေစီစမ်းမောင်ပိုက်ဆံမရှိတဲ့ကောင်ကဒီလိုဖြစ်နေပါညာဆိုအဲ့ဒါတွေကပြဿနာခဏခဏဖြစ်တော့ကျွန်တော်ကလူငယ်တွေရဲ့အတွက်ကျွန်တော်စိတ်ကမကောင်းဘူးအဲ့တော့သူတို့ပြောတဲ့ဥစ္စာလဲကျွန်တော်ကညင်းဖို့လို့လည်းခက်တယ်အဲ့တော့ကျွန်တော်ပြောရတယ်မင်းတို့ပုတ်ဘူးဒါဟာအခိုက်အတန့်မှာယာယီကိုယာယီမှသိသမှာကျွန်တော်ပြောရတယ်ဟုတ်လားဒီလောကကြီးမှာလူတွေကချမ်းသာခြင်းမှသင်္ခါရထင်တယ်မဟုတ်ဘူးဆင်းရဲခြင်းလည်းသင်္ခါရလူမြောက်အောင်မှာပေါ့လူပဲလူမြောက်အောင်ကိုလုပ်လိုက်ဘာဖြစ်လို့ဆိုလူမို့လို့လူဟာဒီတဲ့ဘယ်တော့မှမသိမှတ်ထားပါအဲ့ဒီတော့အခိုင်အမာဖြစ်တဲ့သာဝရကိုလုံးစမ်းမှာငယ်ငယ်မှာပညာသင်ရတာအသက်ကြီးမှထသင်လို့သိကောင်းတာမဟုတ်ဘူးဒီကြတဲ့မိမရတာပြီးရောဟုတ်လားသားသမီးဝင်ကပါလာပြီအဲ့တော့မင်းတို့ဒီနေ့အခွင့်အရေးရလုံးစမ်းမှာအခွင့်အရေးဆိုတာတကားကိုနှခါမခောက်ဘူးတစ်ခါတော့တင်ခောက်တာကောင်းတော့မှဖွင့်ပေးလိုက်တချို့ဟာအခွင့်အရေးဟာခဏခဏလာတယ်ထင်းနေတာမပြောနိုင်တဲ့ကိစ္စကြီးပေါ်လာဟာကျွန်တော်မျက်စိအောက်တင်တွေ့တဲ့ဥစ္စာတွေကျွန်တော်ပြောမှာပါဟာသံဃာတစ်နှစ်ကြာဘာဖြစ်လို့ခေါ်လားကြာတာရေဘူးတစ်နှစ်ကြာဘာဖြစ်လို့ကြာကောင်းတော့အာရန်တရားကောင်းသူ့တကယ်ချင်းကတတိယနှစ်သူကစက္ကန့်တတိယနှစ်ကိုစတုထနဲ့ဒီကောင်စက္ကန့်ကြီးမှကျန်းနေကြတယ်ကျွန်တော်တပည့်ပဲအဲ့ကောင်မလေးတယောက်နဲ့ကြိုက်ပြီးကျန်းနေတာဂလေရိုက်တယ်ဆိုပေးတာတိတာမဟုတ်ဒီကောင်ဟိုလိုဒီလိုနဲ့ဆိုင်စံဝဲကြိုက်တဲ့ဥစ္စာဘယ်နည်းကြအောင်မအေးဆေးလို့တဲ့နောက်ဆုံးမိကြရုံတိုင်းဆိုခါတဲ့အရေးခင်းကြီးဖြစ်လိုက်တဲ့အကြောင်းတွေပိတ်ထားတာဒီကောင်ငေါင်းစင်းစင်းနဲ့စက္ကန့်ကြီးကျန်းကျန်းပွက်လိုက်တော့သူကစက္ကန့်ကြီးဟိုကောင်ပို့ပြန်နောက်ကျသူကတက်တယ်တာတီယာဟိုကောင်ဖစ်ဟာတက်တယ်သွားလိုက်တာနောက်ဆုံးမိကြတော့ဟိုကောင်မလေးလည်းဘွဲရသွားပြီအိမ်တော်သူ့စိတ်ချင်းတစ်ဖက်ကအဲ့ဒါသူကခုတည်းကဘွဲရမရသေးဒုက္ခကိုရောက်ဆရာရဲ့ကျွန်တော်အဲ့ဒါမှားရတာရှင်းလားအချိန်ကနော်အမြဲတမ်းဒီအခွင့်အရေးကိုရနေလိမ့်မယ်မထင်နဲ့ရတော့သုံးရတာဒါကြောင့်လူငယ်တွေပညာသင်သမှာဒီဥစ္စာခိကမတည်နေတဲ့အခါမှာဒီလိုပဲပညာသမားနောက်ရောက်တတ်ပါတယ်ဥစ္စာသမားရှေ့ရောက်တတ်ပါတယ်ဟုတ်လားမိုက်ယူရရှေ့ရောက်တတ်ပါတယ်လိမ္မာတဲ့ကောင်ကနောက်ရောက်တတ်ပါတယ်ဟုတ်လားဒီမှာဟုတ်လားဒါဖြစ်တတ်တယ်ဟုတ်ဒါဟုတ်တဘာဝပါကျွန်တော်ပြောပါမယ်ဒါဒီအဲ့ဒီလောကလုံးတယ်ကျွန်တော်တခါစိတ်ညစ်တယ်ဗျာကျွန်တော်ကအဲ့လိုပြောလိုက်လို့ရှိရင်ကျုပ်ကတခါအကူအထိလို့ဘာလို့ညာမလို့တောင်းတယ်လို့မြောင်းတယ်လို့ပြန်မဟုတ်ဘူးဒါတဘာဝကြီးနိယမကြီးကျွန်တော်ပြောတာဟုတ်လားနိယမကြီးဆိုတာခင်ဗျာတွေ့ကြည့်ပါလားကျွန်တော်တို့ခင်ဗျာမန္တလေးမှာလည်းထုံငယ်ဘူးပါလေကျုံငယ်ဘူးတဲ့မန္တလေးမှာကျုံငယ်ဘူးတဲ့ဆိုတာဥပမာဆိုတော့ဟုတ်လားကရင်ဘာတွေညာတွေဖြစ်တဲ့ခေတ်ဒီချိန်ဘူးပါညာဆိုလို့ရှိရင်အရာထဲမှာလည်းမိုက်တဲ့ကောင်းတွေချပဲဆိုတဲ့ကောင်းတွေအဲ့ဒီကောင်းတွေအားကိုးရတာဒါတဘာဝကြီးဒီခုဟာလည်းပဲတကယ်မတည်ငြိမ်လို့တည်ငြိမ်လာလို့ရှိရင်ပညာသမားရှေ့ရကိုရောက်လာမှာမခေါ်လို့မရဘူးအရေးကြီးဥစ္စာပညာကိုသင်သမ်းမှာဥစ္စာနောက်မှာရှားပါတစ်သက်လုံးရှားပါလေရပါတယ်ပညာကခုနေရှားလို့ပြောရတာအဲ့တော့ခေကြီးမတည်ငြိမ်လို့ဆိုတော့ကျွန်တော်ထိပါပြောတာမဟုတ်ဘူးအခုလည်းပဲနိုင်ငံတော်အစိုးရကိုယ်တိုင်ကလည်းပြောပါတယ်ကျွန်တော်တို့ကရရအေးချမ်းရတဲ့အစွန်းကိုလုံနေပြောနေပါတယ်အားလုံးဝိုင်းဝန်းကူညီကြပါဆိုတာကူညီကြပါဆိုတဲ့ကသူ့မငြိမ်သေးလို့ကူညီခိုင်းတာဟုတ်လားဒီဘာကျွန်တော်ကအဲ့ဒီဥစ္စာကိုကျွန်တော်ထောက်ခံပြီးကျွန်တော်ပြောနေတာနိုင်ငံတော်အစိုးရကိုထောက်ခံပြီးပြောနေတာကျွန်တော်ကအမှန်ကတကယ်ကြားလို့ချင်းအကြောင်းသိလို့ချင်းကျွန်တော်အစိုးရရွှေစိတ်တောင်ပေးတာပေါ့ကောလူငယ်တွေကိုပညာစူးစမ်းသင်ဖို့လို့လုပ်နေကိစ္စသူအကျိုးဆိုးကကျေးဇူးတင်ရမှာဘာမှတင်စရာရှိဟုတ်လားကျွန်တော်ကျေးဇူးသူတို့ပေါ်အများကြီးရှိတယ်အဲ့တော့ကောင်းပြီအဲ့ဒီအချိန်မှာပညာနဲ့ဥစ္စာဆိုတာသင်ရတာကောင်းပြီအဲ့တော့ဘာကြောင့်လဲဆိုသမိုင်းကလူငယ်ကိုပြန်တွေ့အောင်သမိုင်းကလူငယ်ကိုပြန်တွေ့တဲ့ခါကျတော့တို့သမိုင်းကိုပြန်ဟိုးပထမအချိန်တုန်းကလည်းဘာဖြစ်လို့ကြုံဖြစ်ပြန်တွေ့ကြည့်ပါလားအင်္ဂလိပ်နဲ့မြန်မာနဲ့စစ်သုံးချိန်တိုက်တယ်ပထမဆုံးချိန်မှာနှစ်ချီကြတယ်ဒုတိယချိန်ကျလာပိုင်းနောက်ဆုံးချိန်ကျ14ရက်ထဲနဲ့ကိစ္စပြတ်တယ်ကမန်းကရန်ကြုံဖြစ်သွားတာကြောက်ဟောတော့ဘာလို့လဲဒီကနေသွားတယ်တိုက်တယ်ဘာလို့လဲစစ်ချီကောင်းတယ်ဆိုတာဘာစစ်ပညာတကယ်တော့တကယ်ဘာမှပြောမရဟုတ်သမိုင်းမှာမှတ်တမ်းတင်နေဥစ္စာရခိုင်ကနေပြီးတော့ဟိုဘက်မုဒ္ဓမဘက်မှာသင်္ဘောတွေကတ်ကုန်ပြီမုဒ္ဓမဘက်ကိုဝင်ပြီးဆွဲတဲ့ခါကျရခိုင်ကနေပြီးတော့အဲ့ဒဂုံဆန်တော်ရင်သင်္ကုတ္တရကုန်းကြီးပေါ့အဲ့ဒီထီအောင်ကိုပြန်ပြီးတော့လာလိုက်တဲ့ဥစ္စာဟာအင်္ဂလိပ်တော်မှာဗဇက်ပြဲသွားတယ်အားသိတယ်ဟိုမှာ engage လုပ်တာဟိုမှာသူ့ကိုရင်ဆိုင်ပြီးထိတ်ထားပြီးတော့ဒီမှာဝင်တာဒီရဲ့အတိုင်းကရောက်လာတဲ့အားသိတယ်ကဘာမှာစစ်ချီတဲ့ခါထဲမှာထုတ်စစ်ထဲမှာ
ခက်ခဲတဲ့လမ်းမရှိပန်းမရှိခီးထဲမှာသွားနိုင်တဲ့ဥစ္စာဟာဟန်ဒီဘောပြီးရင်သူဒုတိယပဲလို့တော့တချို့ကဆိုအဲ့လောက်တော်တဲ့ပုဂ္ဂိုလ်ဓနုပြူမှာတိုက်တယ်ရွှေထီးတင်းဝင်းဝင်းနဲ့ရွှေထီးတင်းဝင်းဝင်းနဲ့ဆိုတာလှမ်းမြင်ရတာပေါ့ပြစ်လို့စိတ်ကောင်းတာဟုတ်ကျိုးတို့ကဒီကသူတို့လက်နဲ့အကြောင်းလည်းမသိဘူးပညာမှမသိပဲပညာမှမတတ်ပဲအဲ့တော့ထုံးဆိုကြအုံးဆိုကွဲတော့သိရောဒါသေးတာပဲဟုတ်လားအဲ့တော့ဗဇက်ကပြောလို့ရှိရင်တော့ထိုးစင်ခါဟုတ်လားသမိုင်းဆိုတာလှအောင်ရေးရတာပေါ့ထိုးစင်ခါမြန်မာတို့ဒီနေကျကြီးပြစစ်တို့ရွှေချွတ်တော့တန်တိုက်ခိုက်သွားတော့လေဟုတ်လားလက်နဲ့ချင်းမမျှတော့ကြောင့်ညက်ခံခဲ့ရလေဒါပေါ့အမှန်တော့တကယ်ရေးမယ်ဆိုရင်ပညာမတတ်တော့ကြောင့်ကွဲခဲ့လေဒါပဲရိုးရိုးလေးအဲ့ဒီလိုကိုအတက်တွေးပြန်ဟုတ်လားတွက်ကြည့်လိမ့်ဟုတ်ကမဟုတ်လားခင်ဗျဒီဘက်ခေတ်ကြီးကြသားဆိုးလာပညာနဲ့ယူသွားနေတာအကုန်လုံးကခင်ဗျပညာနဲ့သွားတာဒါကျွန်တော်အတက်ပြောလိုက်မယ်ဗျာဒါအရင်တော့ကတော့နည်းနည်းနာမည်လေးပဲတွဲပြောတယ်ဘယ်လိုမပြောတော့ဘူးတရုတ်ပြည်ခင်ဗျအရင်တော့တန်ပေါင်း900ရှိတဲ့တရုတ်ပြည်သူလူကြီးကဘာညာနာကြီးအောင်ဟောခဲ့တာမအော်တော့ဘာလို့လဲကိုကတန်းဘလောက်သိကြမှာခင်ဗျအမေရှိပဲကျွန်တော်ခလုတ်နှိမ့်လိုက်ပါဒီလိုလာတာလက်နဲ့တရားဟုတ်လားခလုတ်နှိမ့်လိုက်ရွှီဆိုလက်နဲ့ကသွားပြီးတော့ဟိုမှာအိမ်နံပါတ်ရှားမှန်တာဟုတ်လားနောက်ပိုင်းဆိုရင်မှတ်ပုံတင်ကိုမေးလာစရာအကြောင်းရှိတယ်ခင်ဗျဒီလက်နဲ့တရားဟိုတလားတော့ကခင်ဗျပြင်သစ်ကနေတော့မိုင်4000ပြင်းနိုင်တယ်ဒုံရင်တစ်ခုဒုံကြီးတစ်ခုထွင်လိုက်တယ်နျူကလ িয়াস ထိပ်ကူ6ခုပါမိုင်4000ပြင်းနိုင်တယ်တစ်ခုတစ်ခုရဲ့ပောက်ကွဲမှုစွမ်းအားဒီမဲ့ဟီရိုရှီမာမှာချတဲ့အနုမြူဘုံတဲ့အထတရားပြင်းတယ်ကဲကျွန်တော်တို့မှာဒီလိုဟာမျိုးတစ်လုံးနဲ့ချလိုက်တယ်ထုံးဆုံးသုတ်ပေးမဲ့ဘုန်းကြီးတောင်ကြမှာမဟုတ်ပြီးရောခင်ဗျဖြစ်ကြည့်ပေါ့အဲ့ဒီကြားထဲမှာကျွတ်တော်တကာဓားတွေပါတယ်ဒီလိုလို့ကြားကြီးနေခဏလောက်နေတယ်အဲ့တော့ပြောချင်တာကဘယ်လိုဆိုဒါကြောင့်ကျွန်တော်ခလေးတွေကိုမျက်စိပွင့်စေချင်လို့ပါမင်းတို့အနာဂတ်နိုင်ငံတော်ရဲ့ကာကွယ်ရေးသည်ဟောဒီတက္ကသိုလ်စာသင်ခန်းမှာကြည့်တယ်ဆိုတော့သဘောပေါက်သွားပညာမတတ်နဲ့ကာကွယ်လို့ရတာအကုန်လုံးပညာနဲ့စခန်းသွားတာအဲ့ဒီချိန်မှာကျွန်တော်တို့ပညာသင်ရမလားဆိုအောင်သိန်းကဘာဆက်ပြောမှာမသိဘူးနောက်ကထပ်ပြီးတော့ကြုံဖြစ်ဖို့လို့ကမန်ကရန်ကြိုးစားတယ်ဘုရားစစ်တိုက်ပြီးကြုံဖြစ်တဲ့ခေတ်မဟုတ်ဘူးစစ်မတိုက်ဖဲနဲ့ကြုံဖြစ်တဲ့ခေတ်စစ်တိုက်တာမဟုတ်လကားနဲ့ခုနေကျဆွမ်းလကားဒီစကားတွေကအောက်နေကြဘယ်သူမှမချဲ့ဘူးကျွန်တော်ကဟိုကဘယ်ကောင်ကမှဘယ်ကောင်ကိုသွားပြီးတော့ပြည်နယ်ကိုမသိဘူးဗမာပြည်အင်္ဂလိပ်ကသိမ်းခဲ့တယ်ဟုတ်လားဘာဖြစ်လို့ကျွန်းသိရင်နဲ့ဆိုင်စပါလိုချင်လို့ဂျပန်ကလည်းဒါလိုချင်လို့သိမ်းခဲ့တယ်အဲ့ဒီပြည်သိမ်းရတဲ့ကတိုင်းပြည်ကိုအုပ်ချုပ်ပေးဖို့ဘာလို့ကာကွယ်ဖို့တာဝန်နေရှိသေးတယ်အခုဥစ္စာဘာလိုချင်အောင်လိုချင်တဲ့ဥစ္စာရပြီးနေကိစ္စစစ်တိုက်ပြီးသိမ်းလိုက်တဲ့ခါကျဟုတ်လားကြီးစံကုန်နဲ့ပခုံးအောင်နဲ့ခြေတော်ညောင်းနဲ့နာမည်ပြည့်ဘာလို့ချင်တယ်ဗမာပြည်လှမ်းကြည့်တာကိုကဗမာပြည်ကျွန်းစစ်ကလေးမဆိုကောင်းတယ်ဒီကောင်နေဘာမှလည်းပညာမတတ်ဘူးအလုံးလိုက်ရောက်နေကောင်အဲ့တော့ရောမော်တော်ကားမလို့တော့ရောဟိုက်လိုက်ကာစီပေးသားစစ်ပဲနေတာဆိုပေးလိုက်မယူပါမဲ့အကြောင်းတော့ခြေစလုံးဖက်နေတာဒါစဘာလေးတော့ပေါ်ဆန်းမွေးလေးမပြောနည်းတော့ယူလိုက်အောင်ပါပဲဒီကောင်နေ TV မလို့တော့ရော့တလို့ပေးသားစဘာပဲပြင်ပေးလိုက်ဒါဗမာလျှောက်ပြောကျွန်တော်တို့တောင်းတယ်မဦးကြီးကဖင်းနဲ့ရွှေနှခွဲသားဝင်လာဝင်ပေါ်ပညာမတတ်နဲ့တော့ဒါဘယ်တတ်နိုင်လဲပညာမတတ်ခါမှာကြီးပဲဒီတိုင်းပဲအဲ့တော့ပညာမဲ့လို့ကြုံဖြစ်ခဲ့တဲ့ကိစ္စအဲ့ဒီပညာမဲ့ပြီးကြုံဖြစ်တဲ့ခါကျတော့လွတ်လပ်ရေးကိုကျွန်တော်ပြန်ပြီးလွတ်လိုက်ကြအောင်ကျွန်တော်တို့ရဲ့လွတ်လပ်ရေးဒုတိယကမ္ဘာစစ်ကြီးဖြစ်လိုက်တဲ့ခါကျတော့မဖြစ်မိမှကိုကျွန်တော်တို့မြေခွာတစ်ချက်ပေါက်ရမျိုးဝုံတောက်ဆေးရမယ်ဘာညာဆိုတဲ့ဟာဒီပေါ့အဲ့ဒီမှာလုပ်ခဲ့တာနေတပိတ်1938ခုနှစ်ထောင်းတော်ပြည်ရေတော်ကိုခေါ်တာပေါ့အဲ့ဒီမှာတပိတ်ကျုပ်ကတပိတ်မောက်ကြောင်းသားကျုပ်လည်းပဲအဲ့ဒီမှာရဲတော့ပါခဲ့တဲ့ကောင်ငါးရန်ကြောင်းသားခင်ဗျအဲ့မှာတပိတ်တားတဲ့ဥစ္စာမှာကျုပ်ထိတ်ဆုံးကဘာလို့ဆိုကောင်းကျုံမလဲစားရတယ်ငေါင်းရုံလည်းအိုးရတယ်အဲ့မှာထိတ်ဆုံးကပါခဲ့တာကြောကအဲ့ဒီမှာကျွန်တော်ပြောတာအဲ့ဒီတပိတ်ဖြစ်လိုက်ပြီးတဲ့အခါဘာဖြစ်လဲဆိုတော့ကျောင်းသားတွေဟာတော့ကျွန်တော်တကယ်ပြောတာပါကိုဒီဥစ္စာဒီပြန်ပြောတဲ့ဆိုကျောင်းသားတွေရဲ့အရေးတော်ကိုကျွန်တော်ထိပါခြင်းမဟုတ်ဘူးဒီအဲ့ဒီခေတ်တုန်းကအသိမြင်နေရင်ပြန်ပြီးသုံးသပ်ဖို့သမိုင်းကိုသုံးသပ်တဲ့အခါမှာအာနာမရအောင်သမိုင်းကိုသုံးသပ်တဲ့အခါမှာအာနာနေလို့ရှိရင်အဲ့ဒါအနာဂတ်ကိုသစ္စာဖောက်ရရောက်တယ်ဆိုတော့ဘောပေါ့အဲ့ဒီတော့မျိုးချစ်စိတ်ကဘာညာလဲဆိုတော့ပညာရေးဘက်ကိုနည်းနည်းလေးလူငယ်တွေအားဆိုင်မှုကြော့ပါတယ်နောက်ကြတော့39
နောက်နိုင်ငံမှာစစ်ဖြစ်ပြီးပြင်းထန်နေပြီ40ချနေပြီဂျပန်ကစစ်ပြီး41ရန်ကုန်ရောက်လာ1940ခုဒီဇင်ဘာလ23ရက်နေ့ရန်ကုန်မှာပထမဆုံးစပုံးချဒီဇင်ဘာလ25ရက်နေ့ကျတော့ခရစ်စမတ်လက်ဆောင်ဆိုတခါထပ်ချဒီတိုင်းကိုပြောချဂျပန်ကလည်းဟိုကနေကျမတို့ဂျပန်ပြည်မှာဆိုလို့ရှိရင်ချယ်ရီပန်းလေးရတယ်ဘယ်လိုဖြစ်ပြီးတော့မြန်မာပြည်မှာတကယ်လို့ကျမတို့ထိရမလို့တကယ်လို့များဖရားတွေဘာတွေကပထိုးတွေနဲ့တကယ်လို့ထိမိခိုက်မိမယ်ဆိုလို့ရှိရင်ကျမတို့မျိုးတစ်ချက်နေရာမှာရှိုးတစ်ချက်အစားထိုးပါမယ်အောင်ပါလာဘုံကကြောက်ဖို့ကောင်းလိုက်တာဒါတကယ်ပြောခဲ့တဲ့ဥစ္စာတွေကျွန်တော်အဲ့ဒီမှာကျတို့အဟုတ်ကြီးထင်ပြီးတော့တခါတည်းဂျပန်ကိုဘာညာပညာမတတ်ပဲဘူးဒါပဲနောက်ဆုံးမိကြတော့အဲ့ဒီမှာအာကိုပြီးချတော့နောက်ဆုံးမိဂျပန်ကလည်းဖြစ်တော့ထားပါတော့နောက်ဆုံးပဲစစ်ဒေါ်လာရေးတိအောင်ကျွန်တော်ပြောမယ်က45ခုနှစ်ကြာမှစစ်ပြီးတယ်အဲ့တော်တယ်မှာ41နဲ့45ခုနှစ်တော်တယ်မှာနော်ပညာလုံးဝသိကြောင်းမရှိဘူး46ခုနှစ်ကြာမှကျောင်းလေးတွေကြောကြောင်ဖွင့်လာအထက်တန်းကျောင်းတွေအကုန်မဖွင့်နိုင်သေးဘူးနော်မြို့ကြီးတွေမှာသာဖွင့်နိုင်တယ်နေကအထက်တန်းကျောင်းလေးတွေမဖွင့်နိုင်ဘူးအလယ်တန်းကျောင်းလောက်တွေဖြစ်လာလိုက်အဲ့ဒီလိုသွားတာအဲ့ဒီလိုသွားတော့ဘာဖြစ်သွားလဲပညာသင်ပြတ်တာ6နှစ်ဖြစ်သွားတယ်ပညာသင်တာသာ6နှစ်ပြတ်တာနော်အသက်ကရမလို့ကြီးလာတာ12နှစ်သားက16နှစ်သားဖြစ်တာ73နှစ်သားက19နှစ်သားဖြစ်တာကျွန်တော်တို့ကပညာသာမတက်တာဘာတက်လာလဲသေခြင်းတက်ခြင်းမဆမ်းမှုတဲ့ဟာကြီးတက်လာစစ်ကသင်ပေးလိုက်အဲ့ဒီတော့စစ်ကစစ်ကြီးဖြစ်ပြီဆိုရင်တက်မကြီးသုံးခုထားခဲ့လိမ့်မယ်နံပါတ်1တက်မကြီးကဘာလဲဆိုတော့လင်းသေးသားသေးလို့ငိုးနေတဲ့မျက်ရည်တက်မကြီးဒုတိယတက်မကြီးကခြေပြက်လက်ပြက်ဖြစ်တဲ့ဒုက္ခိတတက်ကြီးတတိယတက်ကစိတ်အတွင်းကကြံရစ်ခဲ့တဲ့လက်နဲ့တင်နဲ့ခိုးဆိုးတောင်းညမ်းနေတဲ့ဓမြတက်ကြီးဒီတက်ကြီးသုံးတာဘယ်စစ်မဆိုထားလိုက်ကြအဲ့ဒီတည်းမှာကျုပ်တို့တက်ကဘာလဲဆိုကျုပ်တို့ဒီမှာကြံရစ်ခဲ့တဲ့တက်ကစပယ်ရှယ်ပညာမတတ်တဲ့တက်ကြီးကြံရစ်ခဲ့တာအဲ့ဒီတော့ဒါမှလည်းကျုပ်တို့ပညာသာမတတ်တဲ့ကျွန်တော်စိတ်ထဲမှာဟီးရိုးကဘယ်လဲဆိုဗမာတက်မတော်ကရဲဘော်ဖက်စစ်တော်လိုင်းကြီးကပြန်လာတော့အဲ့ဒီတက်မတော်ရဲဘော်တွေကတိတ်ကြည့်ညိုတယ်ကျွန်တော်ကသူတို့ကလည်းတကယ်ကိုဟိုမှာဆိုင်ကားသမားလည်းပါတယ်ဘုန်းကြီးလူတွေလည်းပါတယ်တွေ့ရလူပေါင်းစုံဒါမှတချောင်းလေးတော့စိတ်ကတိုက်ပြီးလွတ်လာဒါဘာရဆိုတက်မတော်တွေဝင်လိုက်တယ်လာက9ကြိုက်ရတယ်ဖေဝလေးအစိရတယ်အဲ့မှာ20လောက်ကပိုးထိုးနာထမင်းလုံးနဲ့ဖားတော့ရတယ်အဲ့လိုကိုနေခဲ့ရတာဒါမှရဲဘော်စီတိုင်းပြည်စီရဲဘော်အတွက်မဟုတ်အဲ့ဒီအတိုင်းကိုကျင့်ကြံတာတွေ့ရမှာတခါတည်းပြည်သူအကူကြီးပေးတာအမေဒီပစ္စည်းတွေမှာအကုန်လုံးကူကြီးပြီးတော့လူတိုင်းကလည်းသူတို့ကိုချစ်တယ်လက်ဖက်ရည်ဆိုင်မှာထိုင်းနေလို့ပြီးတော့လက်ဖက်ရည်တောက်နေချင်းဘယ်လူလက်ဖက်ရည်ကိုပေးသွားမှမသိလိုက်လက်ဖက်ရည်ကိုရှင်းပြီးသားဖြစ်ဘသူပေးသွားမှမဟုတ်ဘူးဒါတကယ်ဖြစ်ဖြစ်ဒီနော်ကျွန်တော်ပြောတာအဲ့ဒီတော့သိချစ်ဖို့ကောင်းတဲ့တတ်မှာအဲ့တော့ကျွန်တော်ကအဲ့ဒီအထောက်ထားလေးတွေနဲ့ကျွန်တော်ပြောတာပါသူကအဲ့ဒီတော့ကဆိုခဲ့တဲ့ဥစ္စာတွေခင်ဗျာတခုပဲစစ်ထွက်ကန်လေးဆိုတာလေးကိုကျွန်တော်ပြောလိုက်ဦးမယ်ခင်ဗျာစစ်ထွက်တော်မယ်လို့တဲ့ခါကျတော့ဘိုးเจ้าဆန်းကမင်းတို့တဲ့အနိကဆုံရန်သူကိုသွားတိုက်တယ်ဟုတ်လားမင်းတို့တဲ့အဲ့စစ်ထွက်မယ်စစ်မြေပြင်ကိုသွားမယ်မင်းတို့တဲ့ဗာရီရမယ်ဆိုပင်မမယ်ဆင်းရဲမယ်ဒဏ်ရမယ်သိမယ်ဒါပဲငါလည်းမင်းတို့နဲ့လိုက်တယ်ဘလောက်ကောင်းတယ်ငါလည်းမင်းတို့နဲ့အတူတူလိုက်တယ်ကိုမလုံနိုင်ရင်ဘယ်တော့မှသူများမခိုင်းနဲ့အဲ့တော့ရဲဘော်တွေကအဲ့ဒီညစစ်ထွက်ကန်ဒီမှာဂျူဘလီဟောမှာတခါတည်းဂီတာသိမ့်မောင်နဲ့ရန်နိုင်သေးတို့အချီချဆိုတာတချင်းနည်းနည်းလေးကျွန်တော်သိုးပြရဲဘော်တွေဟာမျက်ရည်ကြတယ်နော်အဲ့ဒီချင်းကိုကြားလိုက်ရဝင်းတာလုံးလက်ခုပ်တီးကိုရိတ်တယ်သွေးနေသာရင်ချွေးနေသာရင်စစ်တိုက်တဲ့နေရဝဲသက်စွန်ညာလေးတော့တယ်သနာလောက်ဆရာငယ်စားတောင်းရဝဲအစင်းလဲခံရှာတဲ့ဇွတ်တတိကုန်းနဲ့ရဲ့ဗမာတမတော်ကြီးကိုသာဝင်နေစွန့်စားတဲ့သူတွေရဲ့ကျေးဇူးကိုမျှော်တွေးလို့ဗမာသွေးကိုနှမပေးခြင်းမှာတဲ့အဲ့တော့မှရန်သူတွေကိုအသေးနှမ်းနဲ့စေရနာရှိလုံးလိုပါကွယ်။အိုရန်သူတွေကိုအသေးနှမ်းနဲ့စေရနာရှိလုံးလိုပါကွယ်။ပို့ပြီးပြောဖို့ရဟဲ့တို့ကြီးတော်ကြီးကိုဗာငါပေးမယ်။တိုင်းမျက်ရည်မကြတော့ဘူး။အဲ့ဒီတော့အဲ့ဒီလိုချစ်ခဲ့တော့ကျွန်တော်တို့ရဲ့စိတ်ထဲမှာဘယ်နဲ့လဲဆိုတော့အဲ့ဒီလိုဖက်စစ်တော်လာရေးထဲမှာမပါလိုက်ရတဲ့ဥစ္စာစိတ်ထဲမှာယဉ်နစ်နေအဲ့ဒီလိုသေးကောင်းသိဖြစ်ခြင်းနဲ့အရွယ်နဲ့တက်တက်အဲ့ဒီတော့သိကိုသေးကောင်းဖြစ်ခြင်းတာဖြစ်ခြင်းနဲ့ချင်းမှာလက်နဲ့တွေကလည်းအပြည့်အကုန်လုံးကလည်းတော်လာမယ်အေးလေးကိုဘယ်နေ့တည်းရမလဲဘယ်နေ့တည်းရမလဲအဲ့တော့ဘိုးရောက်ဆန်းကဒီအချိန်မှာလက်နဲ့ကင်မှုမလိုဘူးလို့သူကယူဆတယ်ဒါမဲ့ကျွန်တော်ပြည်သူရဲဘော်တပ်ဖွဲ့အဲ့ဒီပြည်သူရဲဘော်တပ်ဖွဲ့လည်းတစ်ခါအကုန်လုံးအစင်နေမယ်ဟုတ်တယ်အဲ့ဒီခီကြီးကတော့လွန်စရာကြီးအဲ့လွတ်လိုက်ရတဲ့ကွယ်ခီကြီးတပီလုံးကကွာ
ုံကြွားပြီးတော့ဖြစ်လာတော့ဘိုးကြောင့်ဆန်းကအင်္ဂလန်သွားအရေးဆိုတယ်ရမလားမရဘူးလားမသိဘူးဟုတ်လားဒီကနေပြီးတော့ဘိုးကြောင့်ဆန်းကလည်းမှားတယ်ဟုတ်လားဒေလီကနေပြီးတော့မှပြန်ပြီးတော့မိန်ကုန်းပြောတဲ့စာပါတယ်အဲ့တော့ကျွန်တော်တို့တောက်ထားမှာဆိုဒေလီကနေပြီးတော့လှမ်းပြီးတော့မိန်ကုန်းပြောသေးတာပြီးတော့မှသူကဆက်ပြီးထွက်သွားတာကရာချိမှာဒီကနောက်ကအဖွဲ့နဲ့ပြန်ဆုပ်ပြီးသူကထွက်ရတာထွက်တော့တပီလုံးကလည်းတောင့်ထားပေါ့ဗျာအဲ့တော့ကလွတ်လပ်ဖို့ကြံစီရင်ကွဲအကြံမနီနဲ့လက်နဲ့စုရမည်အနုကိုသုံးရမည်ဥပဒေထုံးတဲ့အညီစီကံကြကြအာနာဖီသံတပိတ်မှောက်ရမည်အဲ့မှာတစ်ချက်နေတာကျွန်တော်တို့အကုန်လုံးတက်ကြွစွာရှိခဲ့တာတပီလုံးကအဲ့ဒီလိုဖြစ်ပြီးတော့နေဦးမှာနောက်ဆုံးမိတ်ကြတော့တိုက်မယ်ချမယ်လူငယ်တွေစိတ်ဓာတ်များဘိုးရုပ်ပေါ်မှာဒီအိမ်ရဲ့ချင်းကိုအိုးမဲသူလို့တိုက်ကြပြီရန်သူကိုသာအပေးလို့တော့တချို့ကမကြီးအိုးအဲ့ဓာတွေလွတ်လိုက်ရတော့ကြံကြနှောင်နေသည်ဗမာမြေပုံကိုကိုင်းနဲ့ရေးဖို့လိုပါပြီမတရားလဲတို့မခံယောက်ျားတပ်ဖွဲ့ရန်ကြီးအဲ့လိုဘိုးကြောင့်ဆန်းကဟိုလို့အောင်မြင်မလားအောင်မြင်လို့ရှိရင်ဒီမှာညောင်ရည်မှာပန်းထိုးမယ်မအောင်မြင်တောင်ကြီးမှာရန်ဦးအဲ့တော့ကျွန်တော်တို့ကအဲ့ဒီလိုဖြစ်နေတော့မှနောက်ဆုံးမိတ်ကြတော့ဘိုးကြောင့်ဆန်းကတနှစ်တင်လုံးဝလွတ်လိုက်ရသည်စစ်တိုက်ကြမလို့တိုက်ယူကြမလို့လုံးဝလွတ်လိုက်ရသည်ပြီဆိုတဲ့ခါကျတော့ကျွန်တော်တို့ကဟာသနက်ကြီးကိုင်းပြီးတော့တရေကောင်းဖြစ်နေကျွန်တော်တို့ကောင်းကြဘာလို့လဲမောင်းကလည်းတင်ထားပြီးသားဖြစ်အဲ့ဒီလိုဖြစ်နေတော့မှမတက်ရဘူးဆိုတော့ဒီချိန်မှတခါလေးဘာဖြစ်လာလဲဆိုတော့တိုက်မယူဘဲနဲ့လွတ်လိုက်ဆိုမရဘူးတိုက်ယူမှလွတ်လိုက်ဆိုရတယ်ရွှေရည်စိမ်မဲ့ရမယ်ဒါဟာနေကျပရိယဘာညာနဲ့အဲ့ဒီလိုဖြစ်ကနေပြီးတော့တိုင်းပြည်လွတ်လိုက်ရုံနဲ့ပစ္စည်းမဲ့တို့လွတ်လိုက်ရေးမဟုတ်ဘူးဆိုရင်ကနေအဖွဲတွေကွဲလိုက်တာတခါတည်းကွန်မြူနစ်အဖြူကတော့ခိုးလိုက်အနီးကတော့ခိုးလိုက်အဲ့တော့နောက်ကကရင်ကလည်းရောအောင်ခတ်ပါသွားလိုက်ကချင်ကလည်းထွက်လာတယ်ဟိုတက်ကဝင်တဲ့ first party တိုက်ရင်တက်ကတော့ခိုးသွားတယ်ဒီမျိုးစစ်ဖြစ်သွားတယ်ကူတဲ့ထိတိုင်းမပြီးတော့ဘာကြောင့်လဲဆိုကျွန်တော်တို့လွတ်လိုက်ရေးပညာမတက်တဲ့လူငယ်တွေရဲ့လက်ထက်ရောက်ခဲ့တဲ့လွတ်လိုက်ရေးကြီးဒါကြောင့်ကျွန်တော်ပြောတာနော်အဲ့တော့လွတ်လိုက်ရေးရတာလူငယ်တွေကပညာမတက်ဘူးဟုတ်တယ်ကျွန်တော်တို့မတက်ခဲ့ဘူးကျွန်တော်နောက်မှကြောင်ကြမ်းနဲ့ကျွန်တော်ခမရဟိုကတော့တဲထောင်ဖောက်ခဲ့စဉ်ကဆိုပြီးပါလိမ့်မယ်အဲ့ဒီမှာကျွန်တော်ထောင်ထဲရောက်တော့မှကျွန်တော်ပညာသင်ရတာကံကောင်းလို့ထောင်ပြသွားတာကျွန်တော်အဲ့ဒါလည်းတကယ်ပြောတာနော်မောင်ရဲတို့ပြောမယ်နော်နေရာတကာထဲမှာကံဆိုးလို့ကြီးမထင်နဲ့တခါလေကိုကမြင်နိုင်တာမဟုတ်ဘူးနည်းနည်းလေးဂျားဖောက်ပြောလိုက်တော့ဟိုတခါတော့ကလေတိုင်းပုံမြင်လေးပဲတခါတော့ကတရုတ်ဘိုးကြီးတယောက်ရှိတော့သူကမြင်းမွေးတာမြင်းမွေးတဲ့အခါကျတော့ဒီနေ့တော့သူ့မှာလည်းသားလေးတယောက်လည်းရှိတယ်မြင်းမွေးတော့မြင်းတကောင်ကပျောက်သွားမြင်းလေးက6မိနစ်တကောင်ပျောက်သွားတဲ့ခါကျဟာအဖိုးကြီးမှာမြင်းပျောက်လို့ကန်ဆိုးလိုက်တာသူခင်ဗျတနာပါတယ်ကန်ဆိုးတယ်ဆိုဘိုးကြီးခင်ဗျကန်ဆိုးတယ်ဗျာစိတ်မကောင်းခဲ့ဟုတ်ဘာဖြစ်လို့ခင်ဗျကန်ဆိုးတယ်ခင်ဗျမြင်းတကောင်ပျောက်သွားတယ်ဆိုမြင်းပျောက်တာဟုတ်ပါတယ်ဘာဖြစ်လို့ပုတ်လေကန်ဆိုးတာမြင်းပျောက်တာကန်ဆိုးလို့ခင်ဗျဘာကြောက်ပြောနိုင်လို့ဆိုဘွားစာကြီးလူဘူးမှမပြောတော့နောက်တနေ့4-5-6ရက်လောက်ရှိတဲ့ခါကျမြင်းဆိုတာအပေါ်ကင်းတဲ့သတ္တဝါဆိုပြန်လာတော့မြင်းတဲ့ကောင်မှာပါလာနှစ်ကောင်ဖြစ်တယ်နောက်ထပ်တိုးလာဟာဘုန်းကြီးနဲ့ကံကောင်းရခင်ဗျဘာဖြစ်လို့ခင်ဗျမြင်းတဲ့ကောင်တော့တိုးလာတယ်ဆိုကံကောင်းလို့ပေါ့အေးမြင်းတဲ့ကောင်တိုးတာနဲ့ခင်ဗျကံကောင်းတယ်လို့ဘာကြောက်ပြောနိုင်လဲဆိုမပြောတော့နောက်ကျအဲ့ပေါ်လာပါလာတဲ့မြင်းရိုင်းကိုတခါကောင်လေးတယောက်ကသူ့သားလေးကဒီကောင်လေးကတက်ပြီးတော့ဖွာပြီးပြီးတော့စီးကောင်းကျင်တာကောင်လေးကလိမ့်ကြတာခြေတော့ဟာသားလေးတယောက်ကြီးအပူကြီးကံဆိုးကြတယ်ဒီဘောဆိုတော့ခင်ဗျကန်ဆိုတာခင်ဗျသားချီကျိုးတာအေးချီကျိုးတာနဲ့ခင်ဗျကန်ဆိုတာဘယ်လိုပြောလိုက်ဆိုအဲ့ဒါနဲ့နောက်ကျတော့အဲ့တော့ကတရုတ်ပြည်မှာဒီစစ်ပရိသေတွေအုပ်စိုးတဲ့ခေတ်ဆိုဟိုဘက်နေဒီဘက်နေစစ်ဖြစ်တော့ခါရဘက်နဲ့ဆိုတိုင်းပြည်ထဲမှာရှိတဲ့ရဲအောင်သားမှာရှိတဲ့လူငယ်ဦးများအကုန်မလိုက်မနေရဆိုခေါ်တဲ့အကုန်ပါပါတယ်တခါတည်းအဲ့ဒီကောင်လေးကခြေတော်လေးဆက်တော့ဘာလို့ပဲနေဖြစ်လို့ကျန်းနေဟာအဖိုးကြီးကံကောင်းလိုက်တာဆိုတော့အဲ့တော့ကျွန်တော်ပြောနေတာကံကောင်းတဲ့ကံဆိုတဲ့ဆိုပြောလို့ရတာမဟုတ်ဘူးနားထောင်တော့ပြောရကနေရီးမွဲရနေတယ်ပြောသွားကြတယ်အဲ့ကျွန်တော်အဲ့ထောင်ထဲရောက်သွားလို့ကျွန်တော်အဲ့မှာအင်္ဂလိပ်စာသင်တာအဲ့ဒါကျွန်တော်သင်တဲ့အောင်ပြီးတော့ကိုတက်လို့ပါညာဆိုတော့တောက်တဲ့ဖြစ်လာပြန်ဟုတ်လားကျွန်တော်ပြောမယ်နော်အဲ့ဒီထောင်ကြတဲ့ဥစ္စာတာမန်အဖြစ်တွေ့ကြဘေးတွေတွေ့ကြည့်လို့ရှိရင်ဇာတာနေလို့ပြောမှာဒါမှဘလောက်ပဲဇာတာနေနေအဲ့ဒီအခွင့်အရေးကိုဖန်ဆုပ်တိုက်လို့ရှိရင်ခမရအတွက်အကျိုးရှိဖို့အမြဲတမ်းအသင့်သာစောင့်တာလောကကြီးမှာအသင့်သာဖြစ်နေပါစေအဲ့ဒါဟာအဲ့ဒီလူဟာဘဝကြီးပွားတာပဲသွားပြီဆိုနေသွားရောပြီးတော့ငါတော့ကန်ဆိုးတာပဲလို့အောင်အဲ့ဒီကောင်ထိုးသွားပြီဆိုအောင်ပြီတော့အဲ့ဒီဥစ္စာရင်ကိုဆန်ရတယ်လောကကြီးမှာရှုံးလို့ထွက်ပြေးတစ်သက်လုံးပြေးတော့တစ်သက်လုံးပြေးပြီးတော့အဲ့ဒါ
베로마 야로 아우미무 베로마 야 투비데 거 베로마 나요미시 인사이네 거면 나이다 너 저는 룽게리 에이로 고예뮤리 봐 죽네 가 에이로 독가ရောက်တဲ့ခါသိပြီရဖို့ကျွန်တော်သိပြီဒီမဲ့နော်လို့မင်းတို့လောကကြီးမှာတတ္တိမရှိတဲ့ကောင်ဘယ်တော့မှမအောင်မြင်ဘူးလို့လောကကြီးဒီလိုကတတ္တိရှိတဲ့ကောင်တွေဖန်တီးထားတဲ့လောကကြီးကြတယ်ဟုတ်လားတတ္တိမရှိတဲ့ကောင်ကိုရုပ်ရှင်ဘိုက်စကုံထဲတောင်ဩဘာမတီးဘူးဩဘာမပေးဘူးရုပ်ရှင်ထဲမှာတော့မှလက်ခုပ်တီးတာမသိဘူးလားတတ္တိကောင်းပြီးတော့တကယ်ရင်ဆိုင်တဲ့ကောင်ကိုလက်ခုပ်တီးတာအဲ့ဒါဒီလောကကြီးမှာအဲ့မာလာပြောလာတာပဲမာတဲ့ကောင်ရှိတယ်ကဲဆိုတဲ့ကောင်နောက်ဆုံးဘာမှမတတ်နိုင်ဒီသစ္စာပေါ်မှာတန်ညောတစ်ချောင်းကိုဓာကြီးဆိုကြိုက်ပြလိုက်တဲ့ဥစ္စာတန်ညောဝင်းသွားတော့ပေါ့သစ္စာကပြောတော့တန်ညောအတွက်နေရာဖယ်ပေးလိုက်ရတော့အဲ့ဒီတန်ညောကိုပဲကြောက်တုံးပေါ်သွားရေးပဲဓာကြီးဆိုကိုယ်ထွက်သွားတာပေါ့ကြောက်တုံးက sorry သူကပိုးမာအဲ့တော့ကောင်းပြီခဏကလွတ်လိုက်ရေးပါဟုတ်လားပညာမတတ်ဖဲနဲ့လူကြီးရောက်တယ်လူငယ်တွေကပညာမတတ်ခဲ့ဘူးလို့ပြောခဲ့တယ်ကောင်းပြီလူကြီးတွေရောဘယ်လောက်ပညာတတ်တော့တွေ့ကြအောင်အဲဝင်ကြီးတွေကိုပြောမှာနော်သူကသူပြောတယ်လားအဲ့ဒီဝင်ကြီးတွေထဲမှာတော့မှတော်တဲ့လူတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့တိုက်ပြည်မှာလွတ်လပ်ရအောင်လုပ်တတ်တယ်တိုက်တတ်တယ်တော်လှန်တတ်တယ်အကုန်လုံးလုပ်တတ်တယ်မအုပ်ချုပ်တတ်ဟုတ်လားဒီကျွန်တော်တို့ကတိုက်ပြည်ရဲ့အုပ်ချုပ်ရေးတိဆောက်မှုမလုပ်တတ်ဘူးတော်ကြည်ဝဲတယ်နော်ကျွန်တော်ဝင်ကြီးသခင်ချင်းမောင်ရောက်ပါလိမ့်အဲ့ဒီဝင်ကြီးသခင်ချင်းမောင်ပြုတ်ပြီးလို့တော်ကြားတဲ့ခါကျနှစ်ပေါင်းတော်ကြားတော့ကျွန်တော်ကတက္ကသိုလ်မှာအဲ့ဆရာဖြစ်နေအဲ့မှာသူနဲ့တွေ့တော့ခင်းမင်သွားကြတယ်သူနဲ့ကျွန်တော်နဲ့တော်လေးရင်းနှီးပါဝင်ကြီးကဝင်ကြီးမဟုတ်တော့ပါဘူးအဲ့ဝင်ကြီးတွေပြုတ်သွားပြီဆိုကျွန်တော်နဲ့ရင်းနှီးလေးရှိနော်မပြုတ်သေးခင်တော့ကျွန်တော်အနာတော့မကတ်နိုင်ဘူးနော်သူကဒီနေ့မှမပြောလို့ဆိုသူကစကားပြောရင်ညောင်းနာနဲ့ပဲအတန်ရသူအောင်သိရင်နဲ့ကျုပ်ကအဲ့တုန်းကလည်းဝင်ကြီးတာဖြစ်လာအာမလုတ်တတ်တဲ့အကောင်တွေမဟုတ်ဘူးနိုင်ငံရေးသာလုတ်တတ်တာပဲဝင်ကြီးပြက်လုတ်ဆန်းဆိုဝင်ကြီးဆိုတာကြီးလေရတယ်ကောင်းကောင်းကနားလေတာမဟုတ်ဘူးအဲ့ဒါနဲ့သူတို့အဲ့ဒီမှာတိုင်းပြည်လည်းပိုက်ဆံကလည်းသိပ်ပေါ်တယ်ဗျာတဲ့ဟုတ်အဲ့ဒီကသိပ်ပေါ်ခဲ့တာနော်ကိုရီးယားစစ်ပွဲဖြစ်တယ်တော့ဆန်သေးတွေပါသိပ်ကောင်းတယ်ဗမာပြည်ကစီးပွားရေးကသိပ်ချမ်းသာခဲ့ဘူးလေနော်ဒီ FE လို့ခေါ်တဲ့ဟိုနိုင်ငံခြားသုံးငွေတကယ်ကိုချမ်းသာခဲ့တာခင်ဗျာကိုယ်ပိုင်ကဘယ်ပစ္စည်းမှရင်နိုင်ငံခြားအချိန်ကြီးခင်ဗျာဗမာငွေနဲ့မှာလို့ရတယ်သူလျှောက်လိုက်အော်ဒါဘယ်တော့မှကန့်ကွက်နေလိမ့်မရှိပြောဘာညာလို့ဘာမှမှားရနာမှာဘာပစ္စည်းမဆိုမှာလို့ရတယ်အဲ့လောက်ချမ်းသာခဲ့တော့ဘောဘန်ဘောကဘာဘာမှာထားတာအဲ့ဒါနဲ့ပြန်တယ်တနည်းတော့ကျုံကကျွတ်တို့ဝင်ကြီးတွေတို့ကောင်းနေနိုင်ငံခြားလည်းမရောက်သေးဘူးသွားကြအောင်ကျွတ်တို့ဝင်ကြီးဖွဲ့စုပြီးသွားတော့အဲ့ဒါနဲ့စိတ်စားလည်းရောက်တော့အဲ့မှာကဘာဘန်ဥက္ကဋ္ဌကြီးအဲ့ဒီရောက်နေရှယ်မင်းကြီးရောက်တော့ကျွန်တော်တို့ထမင်းဖိတ်ကြည့်တယ်ထမင်းဖိတ်ကြည့်တဲ့ခါကျထမင်းဝက်မှာသွားပါတော့ကျွတ်တို့ဗမာပြည်မြေပုံကိုသူကကြည့်ပြီးပြောတာမင်းတို့နိုင်ပြီလေကိုနဲ့ငါကြည့်လိုက်တော့မြေပုံထဲမှာလည်းသေးသေးလေးအဲ့ဒါလေးလည်းမင်းတို့ဒီမှာပိုက်ဆံနေတယ်အပ်ထားတယ်မနေဘူးသိအပ်ထားတယ်မောတယ်အဲ့ဒါနဲ့အများကြီးတယ်လို့ဟုတ်တယ်အများကြီးတယ်အဲ့တော့မှသူကပြောဟေးမင်းတို့ပိုက်ဆံကအဲ့လိုလုပ်ဖို့မဟုတ်ဘူး300အဲ့ဒါကိုယူပြီးတော့မင်းတို့တိုင်းပြည်တိုးတက်အောင်စီမံကိန်းကြီးတွေပဲကြီးဆွဲပါလားဆိုကိုအောင်သိအဲ့တော့မှကျုပ်ကပိုက်ဆံဆိုတော့300မှာပါလားလို့သိတာဗျာတကယ်ပြောတာတော့သူကိုယ်တိုင်ပြောတာကျွန်တော်ဒီလိမ့်ပြောတာမဟုတ်ဘူးဒီဒါဝတ္ထုမဟုတ်ဘူးတကယ်ဖြစ်ဖြစ်အဲ့ဒီတော့မှကျုပ်တို့ကဟာစီမံကိန်းချမယ်အဲ့ဒီတော့မှပြည်တော်သားစီမံကိန်းကြီးပေါ်တာအဲ့ဒီပြည်တော်သားစီမံကိန်းကြီးကတကယ်အောင်မြင်လို့ရှိရင်သိကောင်းတဲ့စီမံကိန်းဒါမဲ့ကျွန်တော်တို့ကသဘောထားလည်းသေးသေးတယ်ပညာလည်းမတတ်ဘူးတော့ဖတ်စပ်ပလာကြီးနဲ့ချမ်းကွဲပေါ့အဲ့ဒီမှာလည်းစီမံကိန်းကြီးပြတ်သွားတော့အဲ့ဒီကနေကိစ္စအနေစားတော့ကိစ္စချောတော့တိုက်ပြည်လည်းမတက်လိုက်ရတော့တက်တော့မလို့ဆိုရင်ဆန့်ငယ်ကျန်းနေဒါအဲ့ဒါနဲ့ပြီးတော့သူကဆက်ပြောတယ်အဲ့ဒါနဲ့ဒီနေ့ကျတော့ဗျာအဲ့အစ္စရေးဝန်ကြီးဘန်ဂူရီယန်ကဗမာပြည်လာတော့ကျတော့ဘန်ဂူရီယန်ကလည်းဟယ်လီကော်ပတာလဲပြီးတော့ပကံဖျားတွေပဲပြပြီးတဲ့ခါကျပကံဖျားတွေပဲခုပြပြီးတဲ့ခါကျတော့သူကလည်းဒီပကံမဲပြတယ်ကြောက်ဘာမှလည်းပြပြတယ်သူတို့ကလူလာဧည့်သည်လာပကံမဲခေါ်ပြကိုကဘာလို့ဆိုကိုခေတ်ကဘာမှအသုံးကျတဲ့ခေတ်ပဲလှမ်းပြောဟုတ်လားဒါကျွန်တော်တို့ကဒါကြောင့်မလို့ဒိုဘိုးကအမွေသိမိုးချီမြန်နိုးပြီဆိုတာအဲ့ဒါဒိုဘိုးကအမွေပဲချစ်လို့ရတယ်ကိုယ့်လက်ထက်ကဘာမှမလုပ်နိုင်ဘူးအဲ့လိုဖြစ်နေအဲ့တော့အဲ့ဒီမှာသွားပြီးပြပြီးတဲ့ခါကျဟယ်လီကော်ပတာနဲ့လှည့်ပြီးသူကပုပ်ပားတောင်ကိုစိတ်ညှို့နေပုပ်ပားတောင်ညှို့ဘယ်တော့ချစ်စရာကောင်းညာရှူခင်းနေပြတဲ့ခါကျမှအောက်မှာစမ်းရည်တွေပဲစီးနေမှာဟိုချောင်းတွေပဲစီးနေဟာဘယ်လိုလဲဟယ်လီကော်ပတာနဲ့အော်ဆန်ဟာမင်းတို့ဒီမဲ့ရေတွေစီးလို့ပါလားဟုတ်တယ်စီးလို့အဲ့ရေဘယ်ရောက်သွားစီးသွားအဲ့တော့
သိသွားတယ်ဆိုဘယ်ကိုရီးယားကရင်မတီးပြီးအော်လာဟာတို့ဒီမှာအဲ့လောက်ရေရှိရင်တမျိုးဖြစ်သွားမယ်လို့ပြောတယ်သူတို့ကသဲကန္နာတိုင်းပြည်တခါတော့ဒီအောက်မှာပလတ်စတစ်ခံပြီးတော့မှအဲ့ဒီပေါ်မှာမြေသားထုတ်ပြီးတော့စိုက်နေတဲ့တိုင်းပြည်တိုင်းပြည်သားဒီပြင်းကြီးနဲ့စိုက်ရတဲ့ခါကျရတဲ့နည်းနဲ့လုပ်မယ်ဆိုအိုးတဲ့ဘာနဲ့ထည့်ပြီးတော့မြေသားနဲ့လုပ်လို့ရတဲ့ဒီသစ်ခွာပန်းတွေဘာတွေညာတွေကိုမျိုးဆက်လိုက်တဲ့ဥစ္စာဒီဘာဖြစ်သွားလဲကဘာမှာနိုင်ငံခြားကိုသစ်ခွာပန်းပို့ပြီးတော့သစ်ပန်းပို့ပြီးတော့ဝင်ငွေအများဆုံးတိုင်းပြည်ဖြစ်သွားတယ်အဲ့ဒီဝင်ငွေကကိုမနေဘူးကြာသူတို့စီမှာဘာလို့ဆိုပညာရှိတာကျတို့ကဒီမဲ့ဘာမှမရှိတဲ့တော့ဘာမှပြောမနေနဲ့အဲ့တော့ကျွန်တော်ဒါကြောင့်မလို့တခါတည်းကျစိတ်ထဲမကောင်းလို့ပြောတာပါကျွန်တော်ဟိုသင်္ကန်းကျောင်းဟောပြောပွဲမှာရုပ်ကတခါပြောခဲ့တယ်ခင်ဗျာသင်္ကန်းကျောင်းမှာရေခဲတပေါက်လောက်ဆိုငါးမှုသုံးမဒီကျဒီလိုရှိမှဟုတ်လားထားပါတော့ခင်ဗျားတို့ကရေခဲတပေါက်ပါညာနေပဲကျုပ်ကတန်တဲ့စကားပြောမှာရေခဲကိုရေခဲတံကိုတမတ်အခုစာရေးပေးလိုက်မယ်သွားယူကြည့်ဟောဒီမှာယခုသာပါသူအားရေခဲဆယ်တံပေးလိုက်ပါကြက်သိမ့်ဝင်တစ်ချက်ပဲရရှိကြည့်အောင်သိမရလို့ရှိရင်ပါပိတ်ရဘယ်သွားကြမလဲဆိုတော့မျက်ဝေရိုးဆိုရေခဲတံကိုတမတ်နဲ့မျက်ဝေဆိုသွားယူပေါ့အဲ့တော့ဒီဟာကိုဘယ်သူယူမလဲအယူမှမဟုတ်ဘူးနဲ့မျက်ဝေရိုးစကရေခဲဘယ်သူယူမလဲအဲ့တော့မျက်ဝေရိုးစကရေခဲဒီကျွန်တော်တို့ကဘာမှတန်ဖိုးမရှိဘူးလို့ဖင်ခုထိုင်တဲ့ရေနံကလည်းမတူတတ်ရင်ဘာမှအဓိပ္ပာယ်မရှိဘူးအဲ့ဒီကျွန်တော်တို့အဲပြန်စားတာနဲ့အောမနေတယ်မလုတ်တိုင်ဘာမှအဓိပ္ပာယ်မရှိအဲ့ဒီဥစ္စာနော်ကျွန်တော်မင်းလားဒီအဲ့တော့ပြန်စားတာရှိတယ်ဆိုလိုက်တဲ့ဥစ္စာတခါလေးကျမလုတ်တတ်လို့ရှိရင်အဲ့ဒါအော်နာကွာကျွန်တော်စိတ်မကောင်းဘူးကျွန်တော်အဲ့ဒီဖို့ကောင်းတဲ့ကတော့သူတို့စီမှာဘာမှမရှိတဲ့တဲ့သိခွာကောင်ထပွဲကဲသဲကနာကိုပန်းပွအောင်လုပ်ဖြစ်တယ်အဲ့ဒီဥစ္စာပြောလိုက်အောင်မယ်ဒါနဲ့ပဲဗျာအဲ့သခင်ချင်းမောင်သားကျုပ်တို့ကအဲ့ဒါ is not five paraguri ပေါ့ဗျာဟို five expert ဆိုတာပါမြေကစိုက်နေတူးမြေစမ်းတဲ့ပါတယ်ဒီဩဇာပါတယ်ဆိုတော့သူတို့နှစ်ယောက်ကိုငှားဘာကြောင့်လဲဆိုတော့ဘတ်ထုမှာတက်မြို့ကြီးဖွင့်လိုက်တော့အဲ့ဒီဘတ်ထုမှာစိုးပြေးသားအောင်အပင်နေစိုက်မယ်ဘယ်လိုပင်မျိုးစိုက်မယ်ဆိုတော့အဲ့ဒီမှာ five test လုပ်လို့တဲ့ expert နှစ်ယောက်ကိုငှားလိုက်တဲ့ခါကျတော့တယောက်ကိုဒေါ်လာဘယ်လောက်မှတော်တော်ပေးရတယ်ဒေါ်လာဘယ်လောက်နဲ့နှစ်နှစ်စာချုပ်ငှားရဟိုကောင်နေအဲ့မှာသွားနေ6လလဲပြီးတော့ဟိုကောင်နဲ့သူတို့ပြန်တော့မယ်ဟာမင်းတို့စာချုပ်မရှိသေးဘူးဒီမဲ့စာချုပ်မှာဒီလိုဆိုတာဘာလို့ပြန်မှာလဲမပြန်ဘူးဘာကြောင့်ဟာပြန်တော့မယ်တဲ့ဟာမပြန်ဘူးမင်းတို့စာချုပ်မရှိသေးဘူးဘာလို့ပြန်မှာလဲမဟုတ်ဘူးတဲ့တို့6လနေပြီရဲ့မင်းတို့လည်းပိုက်ဆံကုန်နဲ့တို့လည်းလကားပဲတဲ့ဘာဖြစ်လို့လကားပဲဒီမဲ့စိုက်သမျှအပင်အကုန်ထပေါက်တာငါဘာစမ်းပေးနေအဲ့တော့ကျုပ်တို့ကကိုယ့်အမိကိုတောင်မှသူများစမ်းပေးမှသိတယ်ကောင်းနေဗျာဟာသူပြောပါခင်ဗျာအဲ့တော့ကျွန်တော်တို့ကအဲ့လိုဘာစိုက်ပေါက်တဲ့အကောင်ဒီမှာကြည်စမ်းသဲကန္နာပန်းထပွဲနဲ့ကျုပ်တို့ဒီမှာမလုပ်နိုင်ဘူးကဲရှိပြီးသားသစ်ပင်တောင်မျိုးတုံသွားတယ်လေလောက်တော်တော့ခင်ဗျာရှိပြီးသားသစ်တွေခိုးရောက်ခုတ်ပြီးရောင်းလိုက်တာချင်းတွင်းညာဟိုးညာခုတ်ရောင်းလိုက်တဲ့စားတခါတော့မိုးကိုခေါင်းလိုက်သစ်တွေဈေးကောင်းတယ်ဆိုချမဟုတ်ဒီကူးခေတ်ပြောတာမဟုတ်ဘူးကျုပ်ပြောတာဟိုအရင်ရှေ့ခေတ်တုန်းကပြောတာဗမာပြည်အထက်မှာပြည်ခင်ဗျာကျွန်တော်ပြောမယ်ကျုံဖြစ်တဲ့အထက်ထဲမှာအဲ့ဒီဟာဒစိတ်တိုင်းပါတယ်လို့ဆိုတယ်နော်ကိုမြတ်သားတော်ဟိုတလုံးကအဲ့ဒါလေးကြောင့်ရေးလိုက်သေးတယ်အဲ့မှာအဲ့ဒါကြောင့်မလို့ဘာလို့ကျုံဖြစ်လဲဆိုတော့အထက်မှာမြတ်အသားရည်စားသိရှာပါဒါကြောင့်မလို့ကြီးကရှင်ကြီးရဲ့မြေတစားတွေထဲမှာတွေ့ကြည့်သမှာတူငယ်လေးပြန်ဖတ်ကြည့်သမှာအထက်ညာမှာတဲ့ကျွေးဦးလဲတုံတမုံလဲကိုခံကြုံလဲဖြူခရူလဲရှင်းတို့ဖြစ်ချင်းကြောက်ပါအောက်မှာသင်းငါသွားလို့ရတဲ့ကောင်ပြန်ရေးတဲ့မြေတစားကျွေးဦးလဲတုံကစားမရှိဘူးပြောင်းရှိထားပါဦးပြောင်းဆိုတာဥစ္စာတော့မှကျန်းလာပြီဒါမှပြောင်းစားကြည်တတ်တယ်ပြောင်းဆိုတဲ့ဥစ္စာခင်ဗျားတို့သိတဲ့တိုင်အစားချမ်းထဲမှာပါတယ်အရေးမကြီးစားတယ်ပြောင်းကျန်းတဲ့ဥစ္စာခင်ဗျားတို့ကြားဥပါလိမ့်မယ်ယူရန်ဘာတော့အဝင်စိုးအထွက်ဆိုးဆိုတာပြောင်းဟာယူရန်ငယ်ဆိုပင်ကိုကနှွဲ့နှောင်းစားလိုက်ရင်အာကောင်ပဲ့ဖိချဲ့တယ်ပြောင်းတာခင်ဗျားပြောင်းမှာအဲ့ဒီပြောင်းတော့စားကြမရှိဘူးအဲ့ဒါကြောင့်မို့ကျွေးဦးကိုတူးစားနောက်ဆုံးကျကျွေးဦးလဲတုံတယ်တမုံလဲကုန်တမုံပူကြီးခံကြုံလဲဖြူတယ်ခရုလဲရှင်းတို့ဖြစ်ချင်းကြောင့်အဲ့လောက်ပြောင်းတော့ငတ်ခဲ့တာဘာတော့အဲ့တော့အောက်ကြီးသွားတယ်အထက်မှာပြီးဒုက္ခရောက်တယ်အဲ့ဒါပါတယ်ထားလိုက်ပါတော့ကျွန်တော်ပြောနေတာကို့မြေကို့တည်ရန်စားတဲ့ကိုကောင်းမသုံးနိုင်လို့ရှိရင်အဲ့လိုဖြစ်တတ်တယ်ရှိပြီးသားဥစ္စာတော့ပြအောင်လုပ်တတ်တယ်ဒါဘာလို့ဆိုပညာမရှိလို့အဲ့တော့ပညာမရှိဒီတိုင်းဖြစ်မှာကြီးအဲ့တော့ခင်ချင်းမောင်ပြောတာရှိသေးတယ်နောက်တစ်ခုကသူကဟိုအဲ့တော့ဆောက်လို့စီမံကိန်းကြီးအခုဖားစပလာတိုက်ခန်းကြီးတွေပဲကြီးမင်းမနိုင်တိုက်ခန်းကြီးသူဆောက်ခဲ့သူစီမံကိန်းသူဝင်းကြီးဘွားမှာဆောက်ခဲ့တာအဲ့ဒီမှာသူကချမယ်ဆောက်မယ်ဗမာပြည်ကိုအသိထီထောင်မှာအဆောက်လို့ချမယ်ဆိုတော့ဆောက်ရတာကျုပ်ကတော့တွဲမယ်ဆိုတဲ့ခါဘတ်ဂျက်ကိုပေးစမ်းဆိုပိုက်ဆံနင့်ညောင်တောင်းထားချရတဲ့ခါကျတော့
နှစ်တူကကျိုးပြီလေးဘုံတစ်ဘုံမကုန်သေးဘူးဟာ30မောင်း30မောင်း30မောင်းနောက်ဆုံးမိတ်တော့ဒီ budget အောက်တယ်ဆိုတာဗျာငွေတွေပိုးနေပြီဒီကမလုပ်နိုင်ပြန်အားရအဲ့တော့ကိုကအတိုင်းတာမတောင်းတတ်တဲ့ဥစ္စာဘာလို့လဲ budget အောက်တယ်ဆိုနည်းနည်းညနာပူရှက်เสียကောင်းတော့ပေါ့ဗျာအဲ့တော့3လဆိုချတာမကုန်ဘူး3လို့ကုန်ဘူးနောက်ဆုံးမိတ်ကြနှစ်လဲကုန်ဘူးအဲ့မှာ budget ကပြန်ရောက်တော့အဲ့တော့ကမ္ဘာစည်းငိုင်ကြီးတွေစည်းစီကြီးတွေလာပြီးတော့စစ်ရတယ်တဲ့သူပြောပြတာအဲ့တော့ဘတ်ဂျက်ကြီးရစီလို့မလို့လာပြီးစစ်တဲ့ခါကျပိုလူကစစ်တဲ့ခါကျနေဦးမင်းဘတ်ဂျက်ကငွေတွေသိပ်ပိုးတယ်ဟုတ်တယ်ပိုးတယ်မင်းဘယ်လိုတောင်းလို့ဆိုကျွန်တော်ဒီလိုပဲဒီနေ့တော်တော်များများလုပ်မယ်ဆိုပိုးတောင်းလိုက်တယ်ဟာမဟုတ်ဘူးမင်းငါပြောမယ်လို့ပြောတယ်ဒီဥစ္စာငါဘယ်လောက်သုံးနိုင်လဲမင်းရှိတဲ့လူအင်အားမင်းရှိတဲ့ပစ္စည်းအင်အားလုံနိုင်စွမ်းအားတဲ့ပို့ပြီးငွေသုံးလို့ရမလားလို့ပြောတယ်မင်းလူကတရားပဲရှိတယ်ဆိုအဲ့တရားပဲဒုက္ခပဲပေးနိုင်မှာပေါ့မင်းလူလည်းပိုးမရှိဘူးပစ္စည်းလည်းအများကြီးပိုးမရှိဘူးအဲ့ဒီလိုမရှိဘဲနဲ့မင်းဘယ်နဲ့လုပ်ပြီးတော့ပိုးတောင်းလို့ရမှာလုံကစားနည်းနည်းပဲတိုးချင်နေမှာအများကြီးတိုးချင်ရင်လူရှိရမယ်ပြောပြီးတော့မစဉ်းစားကြည့်အဲ့တော့နောက်ကြရင်မင်းတောင်းရင်လို့ရှိရင်လွန်ခဲ့တဲ့3နှစ်ကသုံးခဲ့တဲ့ budget ကိုကြည့်ပြီးတော့မှအဲ့ဒါကိုပြန် average ပြန်ရှာပေါ့ရှားပြီးတော့မှအဲ့ဒီတဲ့ပြန်ယူပြီးတော့မှနည်းနည်းတော့ပိုးပြီးတောင်းလို့ရှင်တောင်းတယ်အဲ့ဒါမှမင်း budget ရမှာပေါ့နှုတ်ဝင်မြင်နှစ်တိုင်း budget အောက်နေမှာပဲတကယ်ချင်းမောင်ကပြောလိုက်တဲ့မှတ်ချက်ကကျုပ်မျက်ရည်များတော့ထွက်ပြီးတဲ့အဲ့ဒါဘုရားဦးသိရင်အဲ့ဒီမှာကျုပ်တို့လည်းဘတ်ဂျက်ဆိုတာသုံးနဲ့သားမယ်ဆိုတာသိတာဗျာပြောတာကျွန်တော်ရည်လဲရတာဟာဒါတကယ်ဖြစ်တယ်ပေါ်သေးသေးမထင်နဲ့ဒါသမိုင်းကြောင်းကြီးမောင်ရင်တို့သမိုင်းကြောင်းကြီးကိုပြောနေရတာအဲ့တော့ကဲအဲ့တော့သခင်ချင်းမောင်အဲ့လိုဖြစ်ခဲ့တယ်ဆိုတော့ကျန်တဲ့လူတွေရောဘယ်လိုများနေမလဲဆိုတော့မှားနာကြည့်တော့ကဲဒါကြောင့်ကျုပ်ကပညာမတတ်တဲ့လူတွေရဲ့လက်ထက်ရောက်ခဲ့တဲ့ဗမာပြည်ကြီးလို့ကျုပ်ကပြောတာကျွန်တော်ပညာကျွန်တော်ခင်ဗျားတို့ကဘာတော့မေးသချင်းရှိပါမေးသချင်းကမေးသချင်းမဟုတ်ဘူးခင်ဗျားရန်သူမျိုးကိုတကယ်ပဲသတိပြုဆိုမူလာတော့ကသချင်းကတမျိုးအဲ့ဒါကိုသမြောင်ကတ်ထားတာဗမာပြည်ကြီးမှာအစေတန်းနူးလို့အငြိမ်ချမ်းမှုတွေဖြစ်ပေါ်နေတာဟာသေချာသွားဆန်းစစ်လိုက်ရင်ပညာကြီးကနေလို့သာပါတီတွေကွဲပြားအလွယ်လွယ်မှဖြစ်ပေါ်နေတာဟာပညာမရှိလို့စိတ်နေမမြင်ညာတာဝမ်းနဲ့ယခုခေတ်ကြီးမှာတွေ့နေရတာကလေးသငယ်များမှာဗတ်စကားစပယ်ရသတင်းစာလျှောက်သီးဆေးပြရေခဲကြောင့်နဲ့မြေပဲလော်ပါတကြော်အော်ကရောက်နေရရှာရသမျှအမြတ်ကလေးများနဲ့ရောင်ရဲတင်နေပျော်ရွှင်စွာပညာမရှိလို့ခုလိုဖြစ်ရတာမူလသချင်းကအဲ့တော့နောက်ထပ်ပြီးတော့ပညာထပ်မဲ့လို့မောင်ရင်တို့ကပညာမသိရင်ဘူးဆိုရင်တော့ဖြစ်ရင်ကိုတို့တိုင်းပြည်သွားအောင်ပါပညာနဲ့ပဲလုပ်ပါတိုင်းပြည်ကိုမြင့်တင်သမှာပညာနဲ့မြင့်တင်သမှာကျန်တဲ့နည်းနဲ့သွားလုပ်နေမရဘူးအခုဥစ္စာဗမာပြည်ကလည်းကျွန်တော်ပြောရမယ်ဟုတ်တော့ကကျွန်တော်ကမာမတ်ဆိုတဲ့တွဲဘက်အထကအကြောင်းလေးကိုဟောပြောပေးသမှာဆိုတော့ကျောင်းသားမိဘဘာညာပေါ့အစီအစဉ်စာပေဟောပြောပေးသမှာကျွန်တော်တကူတော်ပေါ့ဖိတ်ကျွန်တော်သွားဟောခဲ့တော့ကျွန်တော်ပြောခဲ့တာလေခင်ဗျားတို့ကလည်းပြန်ပြောလိုက်မှာစဉ်းစားကြည့်ကြပါဒီမှာလို့ခင်ဗျားတို့ရွာကိုလာကြည့်တယ်ကျွန်တော်ရွာတရားကိုဝင်လိုက်လို့ရှိရင်ကျောင်းရှိသလားကြည့်တယ်ကျောင်းရှိတယ်ဆိုရင်ကျွန်တော်အဲ့ရွာအတွက်အနာကကောင်းတယ်လို့မှတ်တယ်ကောင်းပြီပြီးလို့ရှိရင်အဲ့ဒီကျောင်းအဝင်အကျင့်ဘယ်လောက်ကြီးလဲကြည့်လိုက်တယ်အဝင်အကျင့်များများကြီးပေးပြီးတော့လှုပ်ထားလို့ရှိရင်ရပြီးစိုက်တယ်လို့ဆိုနောက်တစ်ဆင့်အားတက်တယ်ကောင်းတယ်အဲ့ဒါပြီးလို့ရှိရင်ကျောင်းဝဲအတွင်းမှာတတ်တရဘယ်လောက်ရှိလဲတစ်ပင်ပန်းမဲ့စိုက်တာပြိုးတာဥယျာဉ်လေးတွေအစားကားလပါဘယ်လောက်လုပ်ကလေးဆိုကြည့်လိုက်ရင်ကျွန်တော်ဆရာမတွေကိုချီးကျူးတယ်ကျောင်းအတွက်အားတက်တယ်အဲ့ဒီနောက်တစ်ကျုပ်အိမ်သားကိုလှမ်းကြည့်လိုက်ရပြီဆိုလို့ရှိရင်အဲ့ဒီရွာရဲ့ရည်ကြီးမှုအဆင့်ကိုကျုပ်တကယ်ဖြတ်နိုင်တယ်ကျွန်တော်အဲ့လိုပြောပြခဲ့ပြီးတော့ကျွန်တော်ပြောတာခင်ဗျားတို့ရွာကျုပ်ဝင်တာလေဘာကြောင့်လဲဆိုတော့ခင်ဗျားတို့ကပိုက်ဆံနဲ့တတ်နိုင်တဲ့လူကကိုသားကိုသမီးကိုမြို့ကိုလှုပ်ပြီးတော့ပညာသင်ခိုင်းတယ်ကိုထမင်းတစ်လုံးလျှော့စားတယ်နော်တချို့ကြတော့ပိုက်ဆံလည်းရှိပဲကိုယ်ရဲ့လက်ဖက်လည်းမရှိသို့မဟုတ်ချို့တဲ့လို့မို့လို့မြို့မပို့နိုင်တဲ့ခါကျဂိုင်းဘယ်နဲ့လုပ်လဲခလေးတွေဆယ်တန်းလေးတော့အောင်သိခြင်းနဲ့ပညာလေးတော့ခင်မြောင်တက်စေခြင်းနဲ့အဲ့တော့မလုပ်မလဲတို့တွဲဖက်ကြောင်လေးတော့အောင်ဆရာလေးတွေငှားအောင်ပိုက်ဆံစုကြပိုက်ဆံစုပြီးတော့ငှားတယ်ငှားပြီးတော့ပညာတတ်တဲ့ဘွဲရတဲ့ကလေးတွေကိုခေါ်ပြီးစာသင်ခိုင်းတယ်အဲ့ဒီတော့အဲ့ကလေးတွေကိုတစ်လ2000နဲ့စုပေးရတယ်နေစရာအိမ်ပေးရတယ်အစိုးရခန့်တဲ့ SAD ကတစ်လမှာ1250လောက်ပဲသူတို့က2000ရတယ်ကြည်စမ်းလို့ပိုက်ဆံပိုးပေးပြီးတော့ခေါ်ပြီးတော့ခဏလုပ်တယ်ကျုပ်သိဝင်သားတယ်ခမရတဲ့လောက်ကကျတို့ဗမာပြည်အစိုးရအဆက်ဆက်လိမ္မာခဲ့လို့ရှိရင်ဘယ်တော့မှတိုင်းပြည်ဒီလိုမဖြစ်ဘူးလို့ပြောတယ်